Do Clay on Super City Imagine it, Dolaj. Let's watch at Fukuro Shime Kome. Clay, make a maple look on. Tanamia, Mousuba Bakmia. Mousuba, make by the time love Donia. Mimitan Bobia, Mimia, Tanging and Lilia, Guchendi. Nagatu Churro, Nianja Kelu, Kulu, Niangami, Tutan Tamiya, Bo. Naga three churri, hello. Hotelly, Naga three churraga, Caleria, Onapimu, Machima Kiluate, Omega three fatty acid, Kizzi Pelo, Manyangami, Tutan Tamiya Sele, Manyangami, Tutu, Naga three churra, Tajazo. CFM, caring for well-being. Do you clay on Super City Imagine it, Dolaj? Let's watch at Fukuro Shime Kome. Clay, make a maple look on. Tanamia, Mousuba Bakmia? Mousuba, make by the time love Donia. Mimitan Bobia, Mimia, Tanging and Lilia, Guchendi. Naga three churro, Nianja Kelu, Kulu, Niangami, Tutan Tamiya, Bo. Naga three churro, hello. Hotelly, Naga three churroga, Caleria, Onapimu, Machima Kiluate, Omega three fatty acid, Kizzi Pelo, Manyangami, Tutan Tamiya Sele, Manyangami, Tutu, Naga three churro, Tajazo. CFM, caring for well-being. Aloha, mingla wakamnya. Dingin, jenaruh ye clearly kucing sate la on Facebook Live. Kucing show ni jare semakin CFM Facebook family ni, CFM jema Facebook family kau nu mingla wakamnya. Jenaruh dingin clearly kucing sate la on sore Facebook Live season go hop. ပြောပြီးဖို့အတွက်ဖိတ်ခေါ်ထားတဲ့တချို့ဤဒေါ်သထာဝင်းလေးရောက်ရှိနေပါပြီခင်ဗျာတချို့မိင်္ဂလာပါခင်ဗျာကျွန်တော်တို့ဇီဖန်ဖေ့စ်ဘွတ်ဖန်လေးနဲ့စမတ်ကစ်ဖေ့စ်ဘွတ်ဖန်လေးကိုရှယ်ဤနှုတ်ခေါ်ဆက်စကားလေးပြောပြပါဦးခင်ဗျာတချို့ဟုတ်ကဲ့ပါရှင်မိင်္ဂလာပါစမတ်ကစ်ဇီဖန်ဖေ့စ်ဘွတ်ဖန်များနဲ့ဇီဖန်ဖေ့စ်ဘွတ်ဖန်များမိင်္ဂလာပါကျွန်မကတော့သထ
ီ Facebook family အတွက်ကိုဒီအထူးအဖြစ်ပေါ့ဒီခလေးတွေကိုချင်းစာတက်လာအောင်ဆိုတဲ့ Facebook live လေးကိုကျွန်တော်တို့အမေးဖြေကဏ္ဍလေးကိုစီစဉ်ထားပါတယ်ခင်ဗျအဲခေါင်းစီကလည်းတော်တော်ကြီးကိုစိတ်ဝင်စားဖို့ကောင်းတဲ့အတွက်ကြောင့်တချို့ကြီးဟိုခုကြည့်ရှုနေတဲ့ fan တွေကလည်းတော်တော်ကြီးကိုများနေပါပြီတချို့ကြီးအဲ့တော့ကျွန်တော်တို့ဟို Facebook live လေးကိုစတင်ခြင်းပါတယ်ပထမဆုံးအနေနဲ့ကျွန်တော်တချို့ကြီးကိုမေးချင်တာကတော့ဒီကိုချင်းစာတရားဆိုတဲ့ဟိုအကြောင်းအရာလေးကိုတစ်ချက်ကြီးဘယ်လိုမျိုးနားလည်ပြီးတော့ဟိုသိရှိထားပါလဲခင်ဗျာတစ်ချက်ကြီးဟုတ်ကဲ့ပါရှင်ကိုချင်းစာတရားလူတိုင်းရှိဖို့လိုပါတယ်ကိုချင်းစာတရားအကြောင်းလေးကိုအရင်စဉ်းစားကြည့်မယ်ဆိုလူတိုင်းကကိုချင်းစာဓာတ်တယ်ဆော့ဆော့ပြောတဲ့ definition နည်းနဲ့ပဲပြန်စဉ်းစားကြည့်လိုက်လူတိုင်းကကိုချင်းစာဓာတ်တယ်ဆိုရင်ကိုချင်းစာဓာတ်တဲ့အတွေ့အကြောင်းသူတို့ရဲ့ပတ်ဝန်းကျင်သူတို့ရဲ့အတိုင်းအဝိုင်းကြီးမှာတယောက်နဲ့တယောက်နဲ့ကိုချင်းစာကြတယ်ဆိုရင်ဒီလူအဖွဲ့အစည်းလူပေါင်းအဖွဲ့အစည်းဒီသူတို့ရဲ့ပတ်ဝန်းကျင်ညာအင်မတန်သားရနေမှာလေဒါကြောင့်ကိုချင်းစာတရားကိုကျမတို့ကသင်ကိုသင်ပေးရမှာဖြစ်ပါတယ်ကိုချင်းစာတရားရှိကိုရှိရမှာဖြစ်ပါတယ်ဘယ်အရွယ်ကစတင်မလဲဆိုတဲ့အခါမှာကလေးတွေခံစားမှုရှိတဲ့အရွယ်ကစတင်ပါမယ်ဆိုတော့ကျမတို့လေးလာသိရှိရသလောက်ပေါ့နော်သင်ပြထားတဲ့၄နှစ်၅နှစ်အရွယ်ကလေးတွေမှာကျမတို့ကကိုချင်းစာတရားကိုစပြီးတော့သင်ပေးမှာဖြစ်ပါတယ်ဆိုတော့၄နှစ်၅နှစ်မှာကလေးတွေကခံစားချက်ရှိလာပြီခံစားချက်ရှိပြီမဲ့အဲ့ဒီကလေးတွေကသူတို့ရဲ့ခံစားချက်ကိုစကလုံးအနေနဲ့သူတို့မပြောတတ်ဘူးမပြောတတ်ဘူးမပြောတတ်တဲ့အခါမှာလူကြီးတွေကဘာလုပ်ရမလဲဆိုရင်သူ့ရဲ့ခံစားချက်ကိုကျမတို့ကစကလုံးလေးတွေနဲ့သတ်မှတ်ပေးရမယ်ဥပမာဆိုတော့ကျမမှာမြည်လေးရှိပါတယ် तू ကဝန်ကြီးကကျူရှင်ကနေ तू ပြန်လာတယ်အရှိအိမ်ကနေ तू ပြန်လာ तू ကအသက်၄နှစ်ပါ၄နှစ်ကြော်ကြော်လေးပေါ့နော်၄နှစ်၅နှစ်မပြည့်သေးဘူး၄နှစ်ကြော်ကြော်လေးကျမတို့အိမ်က၄တက်ဆိုတော့ तू တက်လာတယ် तू တက်လာပြီးတော့ तू ကဘာပြောလဲဆိုတော့ခြေထောက်တွေမောလိုက်တာတဲ့ तू ပြောတယ်သခြေောက်တွေမောလိုက်တာဆိုတာဒီသူခြေောက်တွေအဲ့တော့ကျွန်မကသူကစကလုံးကိုသူမရှာတတ်ဘူးသူပြင်းမှန်းလာတယ်
ตุ้มมาสตุ้มกูจีนสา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 ตุ้มมาสตุ้มกูจีน
ားလည်ထားတာကပေါ့เนาะကျေကိုချင်းစာတရားဆိုတာကိုကိုတန်ကြုံရမှကိုကိုတန်ဒီဟာအခက်ခဲတွေကိုဟိုဖြတ်သန်းလိုက်ရမှနားလည်တက်တယ်ကိုချင်းစာတက်တယ်ဆိုပြီးကျွန်တော်တို့ကအကျဉ်းအားဖြစ်လို့နားလည်ထားပါတယ်ချေခင်ဗျာဒါပေမဲ့ချေကြီးလက်တွေ့မှာတော့ကလေးလေးတွေကငငယ်လေးတွေဖြစ်တယ်ခုနကပြောတဲ့ဒီအောင်မြင်မှုတွေချက်ရှုံးမှုတွေစတဲ့လောကဒဏ်တရားတွေကိုကလေးတွေဟာကြတော့ဒီသူတို့ရဲ့အသက်အရွယ်မှာကြုံတွေ့ဖို့ဆိုတာကတော့တော်တော်နည်းပါတော့နည်းတာပေါ့ချေကြီးအဲ့တော့ကလေးတွေဟာဒီလိုမျိုးကိုယ်တိုင်မကြုံတွေ့ဘဲနဲ့ရောဒီလိုမျိုးဖိဖိမိမိတွေကသူ့ကလေးလေးတွေကိုတတမိမိလေးတွေကိုကိုချင်းစာတက်လာအောင်ရောဘလိုမျိုးဥပမာလေးလေးပေးပြီးတော့ကလေးလေးနားလည်လာအောင်ကလေးလေးကိုချင်းစာတက်လာအောင်ဆိုတာကိုရောဘလိုသင်ပြလို့ရပါလဲချင်းသူများဟုတ်ကဲ့ပါရှင်မိမိဖိဖိတို့ကမော်ဒယ်လေးပါပဲမိမိဖိဖိတို့ကိုယ်တိုင်ကစံနမူနာပြတဲ့ပုံကိုဖြစ်ရပါမယ်မိမိဖိဖိတို့ဒီကလေးတယောက်ဟာစောစောကဆရာပြောသလိုဆိုလို့ရှင်ကလေးတယောက်ဟာသူကဒီအတွေ့အကြုံတွေသူတို့မရဘူးအတွေ့အကြုံရမှကိုချင်းစာတတ်မယ်ဆိုရင်ကိုချင်းစာတတ်တဲ့အကြောင်းအရာတွေအများကြီးကိုသူကိုယ်တိုင်ခံစားနေရမှာပေါ့နော်ဒါဆိုအဲ့လိုလည်းမခံစားရပါဘူးဆိုတော့ဘာလို့ပြရမလဲဆိုတော့မိမိဖေဖေတို့ကကိုချင်းစာတတ်အောင်အကြောင်းအရာလေးတွေကိုသူတို့ကိုယ်တိုင်ကပြသွားပေးရမယ်အဲ့တော့ဆိုတော့ဥမာဆိုပါတော့ကလေးတယောက်ကမမီကတော့ခွေးကိုမကြောက်ဘူးခွေးကြိုက်မှမကြောက်ဘူးခွေးကလေးကကြောက်နေတယ်ဆိုရင်အဲ့ဒီအချိန်မှာတသားခွေးကိုကြောက်နေသလားဆိုပြီးတော့ပြောလို့ရပါတယ်တသားခွေးကိုကြောက်နေလားယင်ပြီးတော့တခါသူများတွေရခံစားချက်တွေကိုပြောပြရမယ်ဒီစမ်းတသားဟိုဟာဟိုဒီဟိုကြော်ကြော်လေးရတော့တသားရဲ့ဒီချော်လဲသွားလို့သူနာသွားတယ်သူရဲ့နာသွားတယ်သူနာသွားတယ်နော်တသားနာသွားလို့သူငိုနေတာနာသွားလို့သူဝမ်းနည်းနေတာစသည်ဖြင့် talk about others feelings ပေါ့သူများတွေအကြောင်းသူများတွေရဲ့ခံစားချက်တွေကိုပြောပြသွားမယ်အဲ့ဒါဆိုသူအတွေ့အကြုံနဲ့သူကိုယ်တိုင်မတွေ့ကြုံပေမဲ့သူတွေ့ကြုံပြီးတကယ်သူသူတခြားသူတွေရဲ့ခံစားချက်တွေကိုသူသိလာပါလိမ့်မယ်နောက်တစ်ခုကတော့ကလေးတွေဘယ်လို empathy ကိုဘယ်လိုကိုချင်းစာတဲ့ပုံစံကိုပြရမလဲဆိုတာကိုလည်းသင်ပေးရပါမယ်နော်ဟိုညွှန်ပြပေးရမှာပဲဘယ်လိုကိုချင်းစာရမလဲဥမာဆိုပါတော့ချော်လဲသွားတယ်ဆိုဟဲကိုကိုတိုင်ကသူချော်လဲသွားတယ်ဆိုတသထနာသွားလားအုံဖွာနော်စသည်ဖြင့်ကိုကပြသွားတာလေကိုကပြသွားတာအဲ့ဆိုကိုကပြသွားပြီးရမယ်နောက်တစ်ခုကတော့ဘာလို့ရမလဲဆိုလို့ရှင် story books လေးတွေပေါ့နော်ဟိုပုံမြင်စာအုပ်ကလေးတွေထဲမှာခန်းစားချက်တွေအမျိုးမျိုးပါမယ်အဲ့ဒီအခန်းစားချက်တွေနဲ့ပတ်သက်ပြီးတော့ကျမတို့ကသူ့ကိုဟိုပြောပြပေးရမယ်ဒါကြောင့်မလို့မမေတို့နဲ့သားသမီးတွေနဲ့ဆိုရင်ဘာလို့ရမလဲဆိုလို့ရှိရင်များသောအားဖြင့်တော့ဟိုညအိယာဝင်ပုံမြင်လေးတွေပြောတယ်ပုံမြင်ပြောတယ်ဆိုတာနားထောင်ကောင်းအောင်တခုလည်းပြောတာမဟုတ်ဘူးเนาะကလေးတွေကိုအခုဆိုရင်ဒါကိုချင်းစာတတ်တဲ့စိတ်အကြောင်းကိုပြောနေတဲ့အတွက်ကြောင့်ဒီကလေးတယောက်ဟာကိုချင်းစာတတ်အောင်ဒီ story ဆဲမှာပါတဲ့ကိုချင်းစာတတ်တဲ့စိတ်ကလေးလေးရှိလာအောင်သူ့ကိုဒီပုံမြင်လေးတွေကျွန်တော်တို့ကပြောပြသွားမယ်နောက်ကိုကိုတိုင်ကမိမိဖေဖေတို့ကိုတိုင်က role model လေးဖြစ်ရမယ်သူတို့ကစံနမူနာပြတဲ့ပုံကူလေးဖြစ်ဖို့လိုပါတယ်သူတို့ကိုယ်တိုင်ကသူများကိုတယောက်နဲ့တယောက်လူကြီးချင်းပဲဖြစ်ဖြစ်ပေါ့အဲဘသူကတော့နေမကောင်းလို့အမလေးအမိုင်းနေမကောင်းလို့တော့မေးတာမျိုးသူ့ကိုဂယူးဆိုင်တာမျိုးသူ့အတွက်ဟင်းလေးတွေချက်ပို့တာမျိုးစသည်ဖြင့်ပေါ့ဂယူးဆိုင်တာလေးကိုကွာ role model အနေနဲ့ကိုကမိပါလေးကပြရမယ်နောက်တစ်ခုကတော့ကလေးဟာတကယ်လို့ဟို emotion အခြေစိတ်လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့ခက်ခဲနေတယ်သူဘလို့စိတ်လှုပ်ရှားမှန်းမသိဘူးဆိုရင်လေဒါအဲ့ဒါကဒါသူဝန်းနေနေတာသူနာသွားလို့သူငိုနေတယ်ဆိုတာသူဝင်းနေနေတာသူနာသွားလို့နော်သူစိတ်မကောင်းဖြစ်သွားတာတတဟာသူ့ကိုအယုံမပေးလို့စသည်ဖြင့်နော်အဲ့လိုလေးတွေပြောရမယ်နောက်တစ်ခုကတော့ကစားတာကစားတယ်ဆိုတာကလေးတယောက်ဟာအလကားတက်တက်ဟိုအတိတ်ပဲမဲ့ပေါ့နော်ကစားတာမျိုးမဖြစ်သင့်ဘဲနဲ့ဟန်ဆောင်ကစားခြင်းတွေပေါ့ဒီတယောက်နဲ့တယောက်နဲ့ကိုချင်းစာတဲ့အပြုအမူလေးတွေပါတဲ့ဟန်ဆောင်ကစားခြင်းနေအာသူကနေမကောင်းလို့စိတ်ယုံသွားတယ်အဲ့ဒါဆိုရင်တသားအမလီတွဲပြီးတော့လိုက်ပို့လိုက်တယ်အဲအတန်းမောင်ပြားကသွားတယ်မောင်ပြားကိုဘသူကပြန်ပြောပို့လိုက်တယ်ဘလူးကပါဖြစ်တယ်အဲ့ဒါလေးကိုဟန်ဆောင်ကစားခြင်းပေါ့နော် pretend play ပေါ့အဲ့ဒါလေးကိုအသုံးပြုပြီးတော့ကစားတဲ့အခါမှာလေကျွန်တော်တို့ဒီလိုလေးတွေကစားမယ်ကစားတယ်ခလေးတယောက်ကစားတယ်ဆိုတာ
ဟန်ဆောင်ပြီးကစားပြီမယ်လို့အနားမှာဘသူကရှိမလဲဆိုမေမေဖေဖေလေးရှိနိုင်တယ်เนาะကလေးကိုအုပ်ထိန်နေသူရှိနိုင်တယ်သူကမိကုန်းလေးတွေမေးပြီးတော့ဒါလေးကိုဟန်ဆောင်ပြီးကစားသွားမယ်အဲ့ဒီမှာကျမတို့ကဘာကိုတာဂက်ထားမလဲအခုကျမတို့ကကိုကျင်းစာစိတ်နဲ့ပတ်သက်ပြီးတော့ကျမတို့ကဖွံ့ဖြိုးတာအောင်ပြုစုပြောင်းထောင်နေနေရမှာကိုကျင်းစာစိတ်နဲ့ပတ်သက်တဲ့အပြုအမူလေးတွေကိုသူတို့ကိုဟန်ဆောင
sik ko belu phop ya ma le ko jin sa sik shi aw ba ri lwa ma le so da wo tharu ti la ba lai me na le la ba lai me chin ho chei jisu tin ma le chei khmyar a ku chano mi chin ne a chang ma de ku ka ro chei chano lo a chang phit ti tha da bo lo chei yin a e ju myet de lu ti yak ka ku jin sa ti ya pu bi do pu mya de e ju nei yin do tu a ku jin sa ti ya taim shi bu lo chano lo a chang phit ti tha ba de chei khmyar အဲ့ခါကျတော့ခုတသားမိမိလေးတွေဟာငယ်ရွယ်သွေးတွေဒါအဲ့အချိန်မှာကလေးတယောက်ကိုရောအီဂျူမြက်အောင်တော်လကောင်ဒါမှမဟုတ်ဘူးဆိုရင်ကိုချင်းစာတရားကိုပို့ပြီးတော့ကောင်းလာအောင်အီဂျူပို့ပြီးတော့မြက်လာအောင်ရောဘယ်လိုမျိုးဒီဖိဖိမိမိတွေကပြုစုပြုထောင်ပြုလို့ရမလဲတခြားကြီးခင်ဗျဟုတ်ကဲ့ပါရှင်ကျမခုပြောနေတဲ့ကိုချင်းစာစိတ်မှာကိုယ်တိုင်ကဘာပါလဲဆိုတော့စိတ်လှုပ်ရှားမှုပေါ့နော်စိတ်ခံစားမှုဆိုတော့သူများရဲ့စိတ်ခံစားမှုကို तू ကနားလည်ရမှာ哦နော် empathy ဆိုတော့ तू ခံစားနေရတာကို तू ကနားလည်မယ်နားလည်မယ်ဆိုတော့ तू ခံစားနေရတာကိုနားလည်မယ်ဘယ်လို तू ကိုဟိုကင်တွေဖြည့်ချင်းပေးရမလဲဒီစိတ်ထုတ်ရှားမှုနဲ့ပတ်သက်ပြီးတော့ तू ဘာကြောင့်ဒီလိုဖြစ်တာလဲဆိုတော့ तू ကနားလည်မယ်ဒါကြောင့်မလို့ဒီ emotion ဒီစိတ်ထုတ်ရှားမှုကို तू က manage လုပ်နိုင်တယ် तू ခံ तू ထိန်းချုပ်နိုင်တယ် तू များကို तू များကိုနော်ထိန်းချုပ်နိုင်တယ် तू များကိုနားလည်တယ်အဲ့ဒီအတိုင်းပဲ तू ကို तू လည်းသူဖြစ်လာလို့ရှိရင်လေသူဘာကြောင့်ဒီလိုဖြစ်တာပါဘလို့ကြိုက်ပြဖြစ်ရှင်းမလဲဆိုတော့သူနားလေဒါပြီး EQ မှာရှိတဲ့ ability တခုပေါ့နော်စွမ်းရည်တခုတမ်းမလို့ကိုချင်းစာတရားရှိတဲ့လူဒီ EQ မြင့်တယ် EQ မြင့်ရင်ဘာဖြစ်မလဲဆိုတော့အများကြီးပဲ EQ မြင့်တဲ့လူတွေကဘာဖြစ်မလဲဆိုတော့ကို emotion ကိုကိုရဲ့စိတ်လှုပ်ရှားမှုကိုကို manage လုပ်နိုင်တယ်သူများရဲ့စိတ်လှုပ်ရှားမှုကိုသူထိန်းချုပ်ပေးနိုင်တယ်ကြိုက်ပြဖြစ်ရှင်းပေးနိုင်တယ်အဲ့ခါကျတော့ကိုဘာဖြစ်တယ်လဲ self awareness ပေါ့ကိုဘာဖြစ်နေလဲငါဘာဖြစ်နေပါလဲငါဘာကြောင့်ဝင်နေနေတာလဲငါဘာကြောင့်ဒီလိုဖြစ်တာလဲနောက်တစ်ခုကသူများသူများဘာကြောင့်ဒီလိုဖြစ်တာလဲသူဘယ်လိုခံစားရတာလဲပြီးရင်ကိုနဲ့ပတ်သက်လို့ငါဘာကြောင့်ဒီလိုဖြစ်တာလဲဒါဆိုငါဘယ်လိုဖြေရှင်းမလဲငါဘယ်လိုထိန်းချုပ်မလဲသူများဖြစ်တယ်သူများဖြစ်တဲ့အခါမှာသူဒီလိုဖြစ်တယ်သူ့ကိုဘယ်လိုဖြေရှင်းပေးရမလဲဒါဒီအားလုံးကို EQ မြင့်တဲ့လူတွေကစောင့်ရနိုင်တယ်ဒါပဲကအခြေခံလဲဆိုတော့ empathyဒီကိုချင်းစာတရားရှိတဲ့ဘောကနေပြီးတော့ဒါတွေကဖွံ့ဖြိုးတိုးတက်လာတာဖြစ်ပါတယ်ပေါ်ပေါက်လာတာဖြစ်ပါတယ်ရှင်ဒီကျေးဇူးတင်ပါတယ်ကျေးကြီးအဲ့တော့နောက်ထပ်ကျွန်တော်ထပ်ပြီးတော့မေးချင်တဲ့အကြောင်းအရာတစ်ခုကတော့ကျေးကြီးဒီ team work ပေါ်ကျေးကြီးရတယောက်နဲ့တယောက်ဟိုပူးပေါင်းဆောင်ရွက်ပြီးတော့ cooperations လေး collaborations လေးကောင်းတယ် team work ကောင်းတယ်သူတယောက်ပါဆိုရင်အကျဉ်းအားဖြစ်တော့ဒီကိုချင်းစာတရားပို့ပြီးတော့များတယ်လို့ကျွန်တော်တို့အကျဉ်းအားဖြစ်တော့နားထည့်ထားပါတယ်ကျေးကြီးကျွန်တော်မိချင်တဲ့မိကောင်းကတော့ကျေးကြီးဒီကိုချင်းစာတရားနဲ့ team work နဲ့ရောပတ်သက်မှုရှိပါလားချိတ်ဆက်မှုရှိပါလားပေါ့ကျေးကြီးတကယ်လို့များအမျိုးပေါ့ချိတ်ဆက်မှုရှိတယ်ဟဲ့ဆိုရင်ဒီဖိဖိမိမိတွေကကိုယ်ကလေးတယောက်ကို team work ကောင်းလာအောင် collaboration ကောင်းလာအောင်လုပ်ပြီးတော့အိမ်မှာသင်ကြားပြီးတော့အဲ့ဒီရဲ့ result တစ်ခုအနေနဲ့ကိုချင်းစာတရားပို့ပြီးတော့ကောင်းလာအောင်ဆိုတာရောဘလူများသင်ကြားလက်ကျစ်ပေးလို့ရပါတယ်တချို့ခင်ဗျဟုတ်ကဲ့ပါရှင်ကိုချင်းစာတရားစိတ်ဆိုတာသူများရဲ့ခံစားမှုကိုနားလေတာပေါ့နော်သူနေရာကနေကိုနားလေတာဆိုတော့ကိုကလည်းသူ့အကြောင်းသူ့ကိုနားလေတယ်သူ့ကိုစာနာတယ်သူ့ကိုထောက်ထားတယ်သူ့နေရာကနေမြင်ပြီးတော့သူကလေကိုသူ့နေရာနေမြင်ပြီးတော့ကိုကိုစာနာလဲထောက်ထားတယ်အဲ့တော့ဒီ PS group ပေါ့နော်တက်တူရွယ်လူအုပ်စုတစုမှာတယောက်နဲ့တယောက်နဲ့နားလေနေကြပြီတယောက်နဲ့တယောက်နဲ့သူကလဲကိုအားလုံးရဲ့ခံစားမှုကိုနားလေတယ်အားလုံးကလဲကိုရဲ့ခံစားမှုတယောက်ချင်းတယောက်ချင်းလဲအားလုံးချိတ်ဆက်ပြီးတော့ဟိုကိုချင်းစာတရားတွေရှိနေကြမယ်ဆိုရင်အဲ့ဒီ community လေးပေါ့နော်အဲ့ဒီအတိုင်းအဝိုင်းလေးရာဘလောက်ဟိုဘယ်လိုခေါ်မလဲဘလောက်အကျိုးတက်ရောက်မှုရှိမလဲ teamwork အနေနဲ့တခုခုလုပ်ပြီးဟဲ့ဆိုရင် तू ကလည်းကိုညာကိုကလည်း तू ညာ तू ကိုနားလဲကိုကိုလည်း तू ကနားလဲပြီးတော့ဆိုတော့ပရာဟိတစိတ်ဆိုတာဒါပဲလေအခုဆိုရင်ပရာဟိတအနေနဲ့အသင်းတွေအဖွဲ့တွေလူမှုရေးကူညီမှုအသင်းတွေတူတဲ့လူတွေစုပြီးလုပ်ကြတာလေနော်တူတဲ့လူတွေစုပြီးလုပ်ကြတာသူတို့တွေစာနာထောက်ထားတတ်တဲ့လူတွေဆိုတော့ပရာဟိတစိတ်ရှိမယ်ကူညီမှုအသင်းတွေရှိမယ်တယောက်နဲ့တယောက်နဲ့ကူညီကြတယ်ဒါလုပ်ကိုလုပ်တဲ့ဟာပဲပေါ့နော်
So, clearly, you will start them a lay solution. Never say, Clearpama, to look a zaja, so you may be Pipirua, Uma Polunga Zaja, so you may, the only one named Malujahu, the good, the yoga, beating it, Uma, not the chit out tail yawn, they've got the teacher can be me, two other coaches out there, teacher can be me, so Paloma, a PM trouble, who chink at the loop. No, do I do? A pay you with me, I be your Aloma, the bones and nepon, go to watching it.人家哦，这些恰恰叫多嘛批白的，这家么路丁活噶，路话的，的过程啥十年嘞，丁活噶，十三亩西白的，十三大的嘛噶吧，我的确不比较天天问问西的，说啦表皮样子。好，感谢技术的马来西亚，那边就侬每天呢，每个早晚都顾客咯，不都你这修道干的。Mee da, ti da, sui ni de, so the different perspective, different opinion go pyo nai de, tu tiyao kha, ko chin sa tiya po bhi do miya de, ko chin sa tiya shi de, lo chan pyo lo chano, o lila mata tha ba da chayi kmiya. Ay ro, ay lo miyo yo, klili ma yo, miyo matu ni de, shutap ka ni yo, pi pi mi mi rui ka, blu miya, tin cha pi lo ya ba da chayi kmiya. Okay ba, shen, so so ap yo re dai bo no,Different perspectives are go back on me and I'm hold all the two back on in Nina. Go me and I net to me and I net the tete jagging jamme. Damaho, go me and I net to me and I net the tete majagge ye. Go jins at say, Sazo up your get empathy. Two a miani tomorrow chippy yama. Two a miani chippy yaw. Two a miani, two cansarita. Uma soaro, la, yokri jabby yaw, tickleria, yokri jabby yaw, two a yokri quay doare soaro.ตัวพี่มีอยู่จ้าตัวพี่อันที่เว็บเนาะสุดตัวเป็นลูกมาไม่คันจ้าเดือดรู้แต่ช้าคลีเดียวกว่าที่อยู่คลีอยู่จ้าตัวเลยคุณมาอยู่คลีอยากเกวตัวเลยเกวตัวเลยค่ะมาโอ้มีคนมาหาตัวอยู่คลีตัววันนี้จะเกวไหมไอ้ข้าจะรอคุณไปกันเลยที่คลีอยู่จีเมื่อสิมีมีไอ้ที่อยู่คลีจ้าเกวแล้วเนี่ยตัวงูไรจ้าแต่สิ่งตัวอันนี้กูไม่จีเจ้าบ่สรตัวอันนี้กูว่าจีเจ้าพูดเลยไม่พูดแต่ตาแต่ตาเขาเด็ดตาตาที่อุตส่าห์กวยตัวไม่มีอะไรเว็บมาตัวตัวอยู่คลีตัวนั้นมีอะไรบ่ตัวไปกันเนี่ยตาตาเป็นจีตัวที่อยู่คลีตัวยันเช็ดตาแต่เจ้ามือรู้สูตัวอันนี้อันนี้นี่ดูมีมาดูเลยกวยพี่อะไรขันสามมือเลยโอ้คลีโอ้มีเรื่องจะมาว่าโอ้ตัวพี่อาเมปอนะตัวพี่อาเมตัวไปกันเนี่ยจีเดออันเป็นที่อ่ะตัวไปกันจีเดออ่ะกูจะมาว่าเต็มพี่อามาอ๋อโอเคใช่จีสุดเดมาเลยใช่ไหมเนี่ยเออตอนนั้นทุกคู่จันนโรติดเชนางาเลยใช่ยี่โอซาลีแท้มาเลยจันนโรพยายามระบายเนาะที่เอ็มเปติงก้าวเทลุติยาคู่จินสาติยาชีเดตุติยาเย่ยี่จินทุกคู่เทมาเอริตูฮาคิดลิสเซนินเอติลิสเซนีบอลพิออร่าเทตุมยาพิออร่าโกโก้ไรพิออร่าเทตุมยาพิออร่ากูที่ที่ชาชาน้าทาวน์นั้นส่วนชีเดยี่จินทุกคู่เดชีเดลูกจโนอาลีลามาตาทาผู้บาดเจ็บใช่ไหมไอ้เนาะคลีเดียวมาโยกูจินสาติยานเนปเตปีโดพี่พี่มีมีรีก้าคลีกูพิวซูพิวทาวเดชิงมากูเหยคลีตีกูลิสเซนาร์กาวที่เอาพิพูด้วยพี่พี่มีมีรีก้าโยเปลือมโยอุปมาลีลีปีบีโรกูเหยยินตุยลีลีกูพิวซูพิวทาวพิโรยาบาลใช่ไหมโอเคว่าโอเคว่าเช่เปลือพิวซูพิวทาวรู้ยาเลยสรอไม่มีพี่พี่รู้ดีคลีโอก็ยุ่งใส่ยามเลยเช่นปียามเลยแต่หัวยินตรงนี้อาจจะมาคลีโอพิวซูพิวทาวเนี่ยนี่แหละนี่พิโรราเลยใช่ไหมที่ฮารีเดี๋ยวที่ก้าจะจ่ายกูจะมาพิโรยาบาลอุ้มาเราเล่นซะเราคุยชี้นี่เนี่ยเฉยมาเราหนีเนี่ยเฉยมาแต่ตามาตมียะมันมีเรื่องหลังขอรายการเนี่ยเคลียร์ชิเช่นอายุใส่ไรเนี่ยจะมาว่าชิเช่นอายุใส่บีเราเล่นซะเราคือชาบีอยู่ดาวเคลียร์ติชาอายุใส่บีเคลียร์บาปย่อทะเลสระจะมาว่าติชาชาหน้าทองมาไหมไอ้เรื่องหน้าทองเนี่ยขามาเคลียร์ตุบย่อเช่นหน้าย่อใจไหมไอ้ขามากัวตัวเฉยบีไหมตัวเจนน้าไหมตัวยูยาไหมตัวปอมาเอ็มปติทามไหมถ้าบีจะมาว่าหน้าทองไหมไอ้ลาดีจะรู้หมดเลยแบบว่าเนาะไม่มีรู้ดีรู้หมดเลยไม่มีพี่พี่รู้ดีรู้หมดเลยเนาะก้าวเนี่ยรู้หมดเลยอันนี้เนี่ยตัวแบบยังไอ้คำว่าคลีอะไรดีรู้มีน่าทำว่าบาลาสระตุตีลายตีลายเลยคำว่าตุตีตั้งเงี้ยจีนอ่ะพิโรชินเนี่ยตัวตุตีชัดชัดน่าทำไหมตั้งเงี้ยจีนพิโรเนี่ยเฉยมาตั้งเงี้ยจีนเนี่ยตัวลูกสาจ่าเลยเดี๋ยวก็ลูกพิโรเดี๋ยวก็ลูกพิโรเลยส่วนนี้ไม่มีพี่พี่รู้ดีอะไรเลยไม่รู้ตัวกูเรียนอะไร active listening พิจารณาเลยเราตีดีเฉจ้าพี่อะไรคลีนี่เอาสกัดเบลเลยขามาเจ้าหนี้เจ้าหนี้ลืมมาเบลแต่ถ้าตีเบลไม่มาแต่ถ้าตีดีเฉจ้าหน้าทางนี้ยาละจะโจลี่อาพาเบลอะไรแต่ตาลี่อาพาเลือเบลอะไรเป็นหน้าทางอ่ะสมิโยอะไรมาเรียจะมารวดเตียนว่ามา
tin thua de khan ma na thong jat twa bi na thong jat de lu de yaw ha no na thong jat de lu de yaw ha social skills bo no social skills ma le jat de tu mya pyo da te cha na thong jat de atwa ja social skills set san yi chwan jin mu de ya ma le taw taw le ko jat twa de tu song de khu pyatana de song de khu shi ye lu de yaw ha bu du ko pyo me na thong ne lu ko la pyo ma bo na ma thong ne lu ko be pyo me le no a la chaung lu a paung tin le mya me set san yi ne pe le jye me တော့တခြားသူတွေကိုကူညီတဲ့အခါမှာလည်းခခနနာကူညီနိုင်တာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါတချေကြီးကျေးဇူးတင်ပါတယ်ချေကြီး။နောက်ထပ်မေခေါ်တစ်ခုလေးတော့မိခွေပြပါတယ်ချေကြီးခင်ဗျ။ဟုတ်ကဲ့ပါရှင်။အဲ့ဒါတော့ဘာလဲဆိုတော့အဲဖေဖေမိမိတွေကကိုယ်ကလေးကိုအမြဲတမ်းပထမဆူရစီခြင်းတယ်မိဘရဲ့မေတ္တာကြောင့်အတန်းထဲမှာဆိုတဲ့ပထမဆူရမှာအကောင်းဆုံးဟာလေးလေးကျွေးခြင်းနဲ့ပေးခြင်းနဲ့ဟိုမိဘရဲ့မေတ္တာကြောင့်ပေါ့ဟိုအဲ့ဖေဖေနဲ့ကလေးတွေကို train တဲ့အခါမှာပြူးစုပြူးထောင်လာတဲ့အခါမှာကလေးလေးယူရဲ့စိတ်แท้ကိုမတိမတားလေးနဲ့ငါအမြဲတမ်းပထမငါဒီအတော်ဆုံးတသားဒီအတော်ဆုံးလိုမျိုးဖြစ်အောင်ကိုမတိမတားလေး train လာတဲ့ပုံစံလေးတွေလည်းခုကာလမှာတွေ့ရပါတယ်ချင်ခင်ဗျအဲတစ်ဖက်မှာလည်းကျွန်တော်တို့ဟိုနားလည်ထားတာကတော့တချို့စာအုပ်ထက်စာပေကျမ်းကလေးမှာပါတာခါကြတော့လူကောင်းလူတော်ရှိတယ်တချို့ကြတော့လေလူတော်တယ်ဒါပေမဲ့မကောင်းဘူးတချို့ကြတော့လေလူကကောင်းတယ်ဒါပေမဲ့မတော်ဘူးတော်လဲတော်တယ်တော်ပြီးတော့အပြင်ကောင်းတယ်ကောင်းတယ်လူတယောက်ဖြစ်ဖို့အတွက်ဆိုရင်ရောချေကြီးဒီလူမျိုးကိုချင်းစာတရားကရောရေးပါပါတာချေကြီးခင်ဗျဟုတ်ကဲ့ရေးပါပါတယ်လူတော်လည်းဖြစ်ရမယ်လူကောင်းလည်းဖြစ်ရမယ်ဆိုရင်ကိုချင်းစာတရားထိတ်ဆုံးကအရေးကြီးပါတယ်သူကကိုချင်းစာတတ်တာကိုဆော့ဆော့ဆော့ကဆရာမေးသလိုမျိုးပေါ့အာမေဖေဖေတို့ကတော့ကိုသားသမီးကိုအတော်ဆုံးအတက်ဆုံးဖြစ်ခြင်းနဲ့အာပထမစုကလူတယောက်တရားမှာတရားလုံးကပထမတော့မရနိုင်ဘူးတယောက်ပဲရနိုင်တာဘူးအဲ့ဒီခါကျတော့ငါတော်ရမယ်ငါတော်ရမယ်ဆိုပြီးတော့ဟိုဖြစ်တာတစ်စိတ်အဲ့ဒါတတ်တပိုင်းကိုချင်းစာတာကတပိုင်းဆော့ကိုချင်းစာပြီးတော့နော်ဟဲ့ငါမရရင်နေပါစေသူပထမရရင်ပြီးရောဆိုပြီးကိုကရှော့ပေးတာမျိုးတော့မဟုတ်ဘူးကိုကအရှော့ပေးတာမျိုးอ่ะဒါတသက်စီဂန္ဓာဟာမတူပါဘူးဟိုဟာစူးစမ်းအားထုတ်မှုပါဟိုဟာစူးစမ်းအားထုတ်မှုကိုရဲ့စူးစမ်းအားထုတ်မှုကိုတော်အောင်လုပ်တာပါကိုကောင်းအောင်လုပ်တာကတော့တသက်ဒါကတော့ကိုကစူးစမ်းတာလေကိုကစူးစမ်းမယ်သူမရပါစေနဲ့ဆိုပြီးတော့သူ့ကိုကလင်ကကျင့်နဲ့ဘူလီလုပ်ပြီးတော့ကိုကအတိအဓမ္မယူတာမျိုးလည်းမဟုတ်ဘူးလေအဲ့လိုမျိုးယူတာမျိုးမဟုတ်တဲ့အတွက်ကြောင့်ဒီဟိုသူ့အ short ပေးရမယ်ဆိုတဲ့စိတ်မျိုးလည်းမဟုတ်ဘူးကို့ခန္ဓာကိုကိုဒီခန္ဓာနှစ်ခုကိုတသက်ခွဲဖို့လိုပါတယ်မိဘများအနေနဲ့တော်အောင်တက်တော်အောင်ပေါ့နော်အတန်းထဲမှာစားတော်အောင်အတန်းထဲမှာပထမရအောင်တွင်တင်တာတပိုင်းမှာသူများကိုဘူလီလုပ်ပြီးတော့သူများကိုကလိန်ကချစ်ကြပြီးသူများကိုအနိုင်အထက်ပြုတ်တယ်ဆိုတဲ့ဟာတပိုင်းမှာအဲ့တော့ကိုချင်းစာတရားရှိတဲ့လူဟာဘယ်တော့မှသူများကိုအနိုင်မကျင့်ပါဘူးအနိုင်ကျင့်တာနဲ့ကိုချင်းစာတရားနေရာတခြားစီပါဟိုစန့်ကျင်ပြက်ပါဒါကြောင့်မလို့ကိုချင်းစာတရားရှိတဲ့သူဒီသူများကိုအနိုင်မကျင့်တဲ့အတွက်ကြောင့်အနိုင်ကျင့်တာနဲ့မပတ်သက်ဘူးပေါ့နော်အနိုင်မကျင့်ဘူးကိုဟာကိုစူးစမ်းမယ်ကိုတော်ဖို့ကိုတက်ဖို့ကတခြားဟိုတစ်ခုပေါ့နော်စူးစမ်းရမှာပေါ့ဒါစူးစမ်းမှုကိုတော်ရမယ်ကိုတက်ရမယ်ဆိုတာစူးစမ်းမှုတစ်ခုပါသူတော်ဖို့သူတက်ဖို့ဒီသူများကိုကလင်ကချစ်ကြပြီးတော့သူများအနိုင်အထက်ပြုတ်ပြီးတော့ဆိုတဲ့စိတ်ဓာတ်မျိုးမမွေးရပါဘူးအဲ့ဒါကဟိုလူညံ့ပေါ့နော်မတော်တဲ့လူပေါ့မကောင်းတဲ့လူဖြစ်သွားပါလိမ့်မယ်အဲ့တော့ကိုယ့်ဟာကိုစူးစမ်းမယ်သူများကိုလည်းဘူလီမလုပ်ဖဲနဲ့စူးစမ်းသွားမယ်ဆိုရင်တော့လူကောင်းလည်းဖြစ်မယ်လူတော်လည်းဖြစ်ပါလိမ့်မယ်လူသူများပေါ်မှာစာနာထောက်ထားမှုရှိတယ်သူများကိုနားလေတဲ့ကလေးတယောက်ဟာသူလည်းတော်လည်းတော်တယ်သူကသူလည်းစူးစမ်းနေတယ်ဒီလိုမျိုးစိတ်လည်းမရှိဘူးဆိုရင်တော့ तू ကလူတော်ရောလူကောင်းရောဖြစ်ပါလိမ့်မယ်အဲ့တော့လူတော်လူကောင်းဖြစ်တဲ့ဟေ့ဆိုရင် community ထဲမှာကိုယ့် community ထဲမှာဒီ community ကတိုးတက်လာဖို့ပဲရှိတယ်အားလုံးကတော်တယ်တော်ကြမယ်လူတော်လူကောင်းဖြစ်မယ်ဆိုရင်ဒါဟာအင်မတန်မှပြည့်စုံတဲ့ပတ်ဝန်းကျင်လေးတစ်ခုဖြစ်လာပါလိမ့်မယ်ဟုတ်ကဲ့ပါချင်းကျေးဇူးပါချင်းနောက်ထပ်မိခေါ်တစ်ခုလည်းကျွန်တော်မိခွေပြပါချင်းခင်ဗျကလေးလေးတယောက်ကလေးတယောက်ကတကူကောင်းဆန်တဲ့စိတ်အရမ်းများတာပေါ့ဥပမာအပြည့်ဟိုကျွန်တော်တို့ကြုံပူးတဲ့အဲကလေးလေးဆိုရင်တူတီတော်သားလေးလေးဖြစ်မင်းအဲ့တော့ခါကြတော့ तू ကအရင်ကို view ဆိုင်ခံရတယ်အချစ်ခံရတဲ့ခါကြတော့ तू ပတ်ဝန်းကျင်မှာ तू က
လိုလိုနေနေကိုသူဒီဟိုဝတ်ယူဆက်ခံနေရတဲ့အတွက်ကြောင့်သူ့မှာအကျန်းဖြစ်တော့တကူကောင်းစံတဲ့စိတ်လေးနည်းနည်းလေးများလာတယ်လို့ကျွန်တော်တို့ကတော့မြင်ရတာပေါ့ချေခင်ဗျာအဲ့ဒီခါကျတော့ကလေးတယောက်မှာရောအဲ့လိုမျိုးတကူကောင်းစံတဲ့ဆက်ဖစ်စိတ်အရင်များလာမယ်ဟိဆိုရင်ကိုချင်းစာတရားထားတတ်တဲ့စိတ်လေးနဲသွားနိုင်ပါလားခင်ဗျာတကယ်လို့များအဲ့လိုဖြစ်သွားမယ်ဆိုရင်ဖိဖိမိမိတွေကကိုကလေးကိ
ော့တင်ကြားပြီးလို့ရပါတယ်ချိန်ခင်ဗျဟုတ်ကဲ့ပါအဲ့ဒါကြောင်းနေမှာလည်းတင်ပါတယ်အိမ်နေမှာလည်းတင်ပါတယ်ရှင်ကလေးကမတူးကြီးသောသားပဲဖြစ်ဖြစ်မိဘတွေကအရန်ချစ်လိုပဲဖြစ်ဖြစ်သူတကောကောင်းဆန်တယ်ဆိုတာသူလိုချင်တယ်သူပဲရရမယ်သူပဲသူ့ကိုပဲပေးဆိုရဟာမျိုးအဲ့ဒီခါကျတော့ဘာစကျွန်မတို့တင်လဲဆိုတော့ sharing ပေါ့နော်တတစပြီးတော့ဟိုဝယ်ပစ္စည်းတစ်ခုပေးလေကမတန်ငယ်ချင်းကလာကစားမယ်အိမ်ကြီးနာချင်းကလေးကလာကစားမယ်ကြောင်းမှာပဲဖြစ်ဖြစ်ပေါ့ဆရာဆရာမတွေကလည်းဒီတိုင်းပဲဒါကိုဘာလို့လဲဆိုသူတယောက်တည်းကစားရပါဘူး तू လဲပြီးကစားမှာဟိုကလေးဒီလဲပဲ selfish မဖြစ်အောင်ကိုလဲ selfish မဖြစ်အောင်ဒီကိုကလေးလဲ selfish မဖြစ်အောင် sharing လုပ်ပြီးတော့တယောက်နဲ့တယောက်နဲ့ဝေငှပြီးတော့ပြီးတတ်တဲ့အချက်เนาะအဲ့စိတ်ကလေးအဲ့အပြုတ်အမူလေးတွေကျွန်တော်တို့ကစပြီးတော့တင်သွားပါတယ်ကလေးတယောက်ကိုဟိုစအတူတူကစားတဲ့ကိုနဲ့ကတက်တူရွယ်ယူကလေးလေးတွေကစားကြပါတယ်အဲ့ဒီခါမှာကစားတဲ့ကိုနဲ့ကဒါဒီမုံလေးတို့တယ်ဆိုပြီးမုံလေးတို့ကဟာဒါကြကြတို့အိမ်သွားပို့အောင်ကြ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 သားသားလုပ်တဲ့မုံလေးကိုကြည့်ပါအောင်ဟာဖြူးဖြူးလေးကိုပေးလိုက်ပါအောင်အဲ့ဒီလိုမျိုးပေါ့နော်အပြန်အလှန်အဲ့ဒါလေးတွေကစကျွန်တော်တို့တင်တယ်ဘာလဲဆိုတော့ sharing ပေါ့ဟိုခဲပြက်ကလေးဖြက်နေတယ်ဆိုရင်တယောက်ကခဲပြက်မပေါက်တသားတသားမှခဲပြက်ပါတယ်ဟာတငယ်ချင်းကိုခဏငှားလိုက်ပါပြီးရင်ပြန်ပေးမယ်အဲ့ဒီလိုမျိုးတင်သွားပေးပါတယ်ဆိုမေမေဖြူးဖြူးတို့ဒီလေဒီတိုင်းမှာပဲ sharing ပေါ့နော်ဟိုဝေငှပြီးတော့ကိုပဲပိုင်ရမယ်ကိုပဲတသားပစ္စည်းပေါ့နော်တသားပစ္စည်းတသားဘာမှမပေးရဘူးလို့မတင်ရပါဘူးဝင်ငှပြီးတော့သုံးတက်အောင်တင်ရပါမယ်တချို့မိမိဖေဖေတွေရှိပါတယ်အဲ့ဒါကတော့ဟိုတွေ့လဲတွေ့ဘူးကြမှာပါခမ်းမလာနဲ့တော့နော်သူများလှုပ်လို့ရှိရယ်နော်ယောက်ျားလေးမပြန်စော်ခဲ့အဲ့ဒီလိုမျိုးတွေပြောတတ်ပါတယ်တင်တတ်ပါတယ်နော်တင်တတ်ပါတယ်အဲ့ဒါအမတန်မှားပါတယ်နော်ဟိုကိုကပြန်လှုပ်ခဲ့မင်းခံလာလို့ကတော့မင်းကိုရိုက်မယ်မင်းစော်ခဲလို့ကတော့ငါကြောင်းအုပ်ကြီးကိုငါလိုက်ပြီးတော့ရှင်းမယ်ဆိုတော့မိမိဖေဖေတွေလည်းအများကြီးပါပဲဒါကလွဲမှားတဲ့တကူကောင်းစံမှုကိုတင်ပေးတဲ့တင်ယူမှုတွေဖြစ်ပါတယ်ကိုချင်းစာတရားနဲ့လုံးဝစန့်ကျင်ပါလေရှင်ဟုတ်ကဲ့ချေကြီးကျေးဇူးပါတယ်ချေကြီးအဲနောက်တစ်ခုမိချင်းနဲ့မိခေါ်တစ်ခုကတော့ချေကြီးဟိုပေါ့အကျန်းဖြစ်ပေါ့ဘယ်လိုကောင်းတဲ့အပြုမူတွေမကောင်းတဲ့အပြုမူတွေဟာဆိုရင်ကိုရှင်တန်ကျင်လည်နေတဲ့ပတ်ဝန်းကျင်ရဲ့ရံမှုမှုကလည်းအတိုင်းတာတစ်ခုထိအကျိုးတရားမှုရှိတယ်လို့ကျွန်တော်တို့အကျဉ်းအဖြစ်နားလည်ထားပါလေခင်ဗျအဲ့တော့တသမီးမီးလေးတွေအတွက်ကိုချင်းစာတရားထားတတ်တဲ့ environment တစ်ခုဖြစ်သွားအောင်ဓမ္မမဟုတ်ဘူးဆိုရင်တသမီးမီးလေးတွေကိုကိုချင်းစာတရားထားတတ်လာတဲ့ clean လေးဖြစ်အောင်ဒီပတ်ဝေါ်ကျင်ကရောဘလိုမျိုးပေါ့ဒီပတ်ဝေါ်ကျင်ဆိုတာအနည်းဆုံးကတော့ဖြစ်မိပေါ့ဒါမို့သူရဲ့ခြားဖက်မှာရှိတဲ့အဖိုးအဖွားလေးဆီယာမလေးတငယ်ချင်းလေးမိတ်ဆွေဆွေမျိုးတွေဟာရောကလေးတယောက်ကိုကိုချင်းစာတရားပို့ပြီးတော့ထားတက်လာအောင်ဘလိုမျိုးရမ်းမှုရှိပါလဲဘလိုမျိုးပြုစုပြုထောင်ပြုလို့ရပါလဲချေကြီးခင်ဗျဟုတ်ကဲ့ပါဆိုတော့ကလေးတယောက်ဟာစစောဆရာပြောသလိုပဲမွေးလာပြီဟဲ့ဆိုရင်သူဘယ်ကိုဆက်ရောက်လဲဆိုတော့သူ family မိသားစုတွေကို तू ဆက်ရောက်ပါတယ်ဆိုမိသားစုရဲ့နေအိမ်ဘဝမှာသူ့ရဲ့နေအိမ်ဘဝမှာတန်ဖိုးထားမှုတွေရှိပါတယ် values တွေယုံကြည်မှုတွေရှိပါတယ်နောက် traditional ပေါ့နော်ဓလေ့ထုံးတမ်းတွေရှိပါတယ်သူတို့ရဲ့ culture ပေါ့သူတို့ရဲ့ယဉ်ကျေးမှုတွေရှိပါတယ်ဒါတွေကိုဘယ်သူကသင်ပေးသွားလဲဆိုတော့နေအိမ်မှာရှိတဲ့မိမိဖေဖေတို့ဦးကြီးဦးလေးတို့နော်ဒေါ်ကြီးဒေါ်လေးတို့ဒါတွေကနေအိမ်မှာရှိတဲ့လူတွေကကလေးကိုသင်ပေးသွားပါတယ်တနည်းအားဖြင့်တော့ socialization ဆက်ဆံရေးပုံသွင်းခြင်းလို့ကျွန်မတို့ခေါ်ပါလေရှင်အဲ့တော့ကလေးကိုတင်ပေးသွားတယ်ဆိုတော့ကိုကဘာကိုတန်ဖိုးထားတယ်သူများကိုကိုချင်းစာတတ်တယ်ဆိုတဲ့စိတ်ဓာတ်ကိုကျမတို့မိသားစုတွေကတန်ဖိုးထားတယ်ဆိုရင်အဲ့ဒီကလေးကိုမိမိဖေဖေတို့နော်ဦးကြီးဦးလေးဒေါ်ကြီးဒေါ်လေးတို့အားလုံးရဲ့သူတို့ရဲ့ပြည့်စုံစောင့်ရှောက်မှုသူတို့ရဲ့ပြောဆိုဆက်ဆံမှုသူတို့အချင်းချင်းနော်ဆက်သွယ်မှုတွေမှာကိုချင်းစာမှုတွေကပါနေတယ်ပါနေတဲ့အခါမှာကလေးကကိုချင်းစာတရားကိုဒီမိသားစုကနေသူကစတင်ရတယ်ထပ်တင်ပြီးရင် तू ကဘယ်ကိုရောက်သွားမလဲဆိုရင် तू ကြောင်မူယူကြောင်လေးရောက်မယ်ဒါမှမဟုတ် तू ရဲ့အိမ်နီးနာချင်းပေါ့
เนาะคอมมูนิตี้ရဲ့အိမ်နီးနာကျင်းပတ်ဝန်းကျင်သူရမယ်ဆက်သူရင်ကျင်းသူရဲ့ပတ်ဝန်းကျင်အောင်ဘလို့တန်ဖိုးထားလဲကိုကျင်းစာတရားကိုတန်ဖိုးထားသလားเนาะသူတို့ကျောင်းဟာရောကိုကျင်းစာတရားကိုတန်ဖိုးထားလားတန်ဖိုးထားတယ်ဒါလေးကိုသင်နေတဲ့ဆိုရင်အဲ့ဒီကလေးကြီးကိုကျင်းစာတက်တဲ့ကလေးတယောက်ဖြစ်လာပါလိမ့်မယ်ကိုကျင်းစာတရားကိုနားလည်ပြီးတော့ကိုကျင်းစာတက်တဲ့ကလေးတယောက်ဒါတို့အလိုလိ
ုအဖွဲ့အစည်းရောကျမတို့ကကိုကျင်းစာတရားကိုတံမိုးထားသလားတံမိုးထားရင်ကျမတို့လူအပေါင်းအဖွဲ့အစည်းထဲမှာရှိတဲ့လူတွေဟာလေကိုကျင်းစာတရားကိုကျမတို့တံမိုးထားမယ်အဲ့ဒါနဲ့ပတ်သက်လို့ကိုကျင်းမစာတဲ့လူကိုကဲရမယ်ကိုကျင်းစာတဲ့တက်လူကိုကျမတို့ချီးမွမ်းမယ်အဲ့ဒါလိုလိုတွေဖြစ်နိုင်မယ်နောက်ခုဘာသာတရားပေါ့နော်ဘာသာတရားတွေရှိတယ်ဘာသာတရားမှာကိုကိုကျင်းစာတာကိုတံမိုးထားလားဘာသာတရားရောဘလို့တွင်တင်လဲဒါဒီအားလုံးကဒီကလေးတယောက်ကြည်ပင်းလာဖို့အတွက်လွှမ်းမိုးနေတဲ့အချက်တွေဖြစ်ပါတယ်ဒါကြောင့်မလို့ကိုကျင်းစာတရားဒီသူတယောက်တည်းမဟုတ်ဘူးသူမိဘရေမကဘူးဒါပေမဲ့အဓိကတော့မိဘတင်သွားမှာ ਉਹ နော်မိဘနေနေအိမ်ဘောကစာမယ်နော်အားလုံးက community တစ်ခုလုံး society တစ်ခုလုံးနော် culture ရင်ကျေးမှုတစ်ခုလုံးကနေပြီးတော့ကလေးကိုလွှမ်းမိုးပါလိမ့်မယ်ရှင်ဟုတ်ကဲ့ချေကြီးစွတ်တင်ပါတယ်ချေကြီးခင်ဗျာကိုချေကြီးပြပြတဲ့အထက်မှာဆိုပြီးကိုချင်းစာတရားနဲ့ပတ်သက်ပြီးတော့ပြောထားတာ၄အများကြီးဖြစ်လာပါပြီကလေးတွေကိုသင်ကြားပေးလို့ရတယ်တိမွားတွေတိမွားကောင်းအောင်လုပ်လို့ရတယ် different perspective ကနေပြီးတော့ကိုချင်းစာတရားတွေကိုကျွန်တော်တို့ကကလေးတယောက်ကိုသင်ကြားပေးလို့ရတယ် listening ကောင်းတဲ့လူတယောက်ဖြစ်လာအောင်လည်းဖေဖေမေမေတို့ကသင်ကြားပေးလို့ရတယ် EQ ကောင်းအောင်လည်းသင်ကြားပေးခြင်းအဖြစ်လည်းကိုချင်းစာတရားတွေကိုပြုစုပြောထောင်ပေးလို့ရတယ်အဲ့ဒီအချိန်မှာချိန်ခင်ဗျာကျွန်တော်သိချင်တဲ့မိဘတခုကတော့ဟုတ်ပါပြီကျွန်တော်တို့ဖေဖေမေမေတွေကကလေးတွေကိုကိုချင်းစာတက်လာအောင်သင်ကြားပေးလိုက်တဲ့အခါကျတော့ကလေးတွေကကိုချင်းစာတက်လာတဲ့အခါကျရင်ကလေးတယောက်အနေနဲ့ရောဘယ်လိုမျိုး benefits ရနိုင်သလဲဖေဖေမေမေတွေကရောဘယ်လိုမျိုးအကျိုးကျေးဇူးရနိုင်သလဲသူနဲ့ဆက်ဆက်နေတဲ့ပတ်ဝန်းကျင်အတိုင်းဝန်းကရောဘလိုမျိုးအကျိုးကျေးဇူးတွေရနိုင်လဲဆိုတဲ့ဒီကိုချင်းစာတရားကိုထိန်သင်ကြားပေးလိုက်တဲ့အတွက်ကြောင့်ရရှိလာနိုင်တဲ့ benefits လေးတွေကိုတစ်ချက်ကြီးကျွန်တော်တို့ကိုအကျဉ်းအဖြစ်ဝေမျှပေးဖို့ပြောဆိုပြစီခင်ဗျအကျေးခင်ဗျဟုတ်ကဲ့ပါရှင်ဆိုတော့ဒီကိုချင်းစာစိတ်ပေါ့နော် empathy ပေါ့ empathy ဟာဒီတကယ်ဘာကိုပြလဲဆိုတော့တကယ်ကိုစာနာထောက်ထားတယ်မေတ္တာတရားတကယ်ကိုသူ့ကိုကိုချင်းစားတယ်ပေါ့နော်သူ့ကိုနားလေတယ်သူ့ကိုချစ်ချင်းမေတ္တာတွေနဲ့သူ့ကိုအကောင်းဆုံးပြုစုစောင့်ရှောက်ပေးတယ်ဆိုတာတော့သူ့နေရာကနေကျမတို့ကနားလေပြီးတော့သူ့ရှူတောင်းကနေကျမတို့နားလေပြီးတော့ခံစားနားလေပေးတာ ਉਹ ဆိုတော့ဘယ်လိုဖြစ်လဲဆိုတော့ဒီ empathy ဟာ empathy ရှိတဲ့အတွက်ကြောင့်ဘယ်လိုဟို beneficial စီပေါ့နော်ဘယ်လိုအကျိုးသက်ရောက်မှုတွေရလဲဆိုတော့အများကြီးပဲအများကြီးရတယ်ကိုချင်းစားတတ်ပြီဆိုတဲ့အခါကျတော့သူများကိုဘူလီမလုပ်ဘူးသူများကိုအနိုင်မကျင့်ဘူးသူများကိုအနိုင်မကျင့်ဘူးဆိုရင်ကိုကသူများကိုအနိုင်မကျင့်ဘူးကို society ထဲမှာအားလုံးကမိဘတိုင်းကမိဘတွေအတော်များများကျမရဲ့စိတ်ကူးဒီပုံဖော်ထားတဲ့အထဲမှာဆိုမိဘတိုင်းကကလေးတိုင်းကိုကိုချင်းစာတတ်အောင်တင်ထားပြီဆိုရင်ကျမတို့ရဲ့ပတ်ဝန်းကျင်ကြီးတစ်ခုလုံးမှာကလေးတွေကကိုချင်းစာတတ်နေပြီကိုချင်းစာတတ်ပြီဟဲ့ဆိုရင်တယောက်နဲ့တယောက်နဲ့အနိုင်မကျင့်ဘူးဆိုအနိုင်ကျင့်တယ်ဆိုတာကျမတို့ concept ကြီးတောင်ပျောက်သွားနိုင်တယ်နော်အနိုင်မကျင့်တော့ဘူးကျမတို့ကအနိုင်ကျင့်နေဆိုတာမရှိတော့ဘူးနောက်တစ်ခုကတော့ဘာလဲဆိုတော့သူများရဲ့ခံစားချက်ကိုကျမတို့သိရဆိုတဲ့အတွက်ကြောင့်သူများကိုလည်းကျမတို့ကသူဒါကြောင့်နော်ဝန်းနေနေတာပဲဒါကြောင့်သူပျော်နေတာပဲဒါကြောင့်သူစိတ်ဆိုးတာပဲဒါကြောင့်သူဒေါသထွက်တာပဲဆိုတာကိုကျမတို့နားလည်ရင်ဘယ်လို manage လုပ်ရမလဲဘယ်လိုပျောက်ဘယ်လိုထိမ့်ချုပ်ရမလဲစရာကိုကျမတို့ကနားလေတယ်เนาะသူ့ကိုလည်းတင်ပြလို့ရတယ်အဲ့တော့ကိုကိုကိုနားလေတယ်ကိုတကယ်လို့ကိုစိတ်လုံရှားမှုတစ်ခုခုဖြစ်တယ်ကိုခံစားမှုတစ်ခုခုဖြစ်တယ်ဆိုရင်ငါဘာကြောင့်ဒီလိုဖြစ်တာလဲဆိုတာကိုကကိုနားလေတယ်ဒါဆိုရင်ဒါကိုဘယ်လိုထိန်းချုပ်နိုင်မလဲဆိုတာနားလေဒါဆို emotion ကိုကျမတို့က control လုပ်နိုင်တယ်ကျမတို့ကထိန်းချုပ်နိုင်တယ်တနည်းအားဖြင့်เนาะဟိုဒီ emotion ကိုဟို cope လုပ်နိုင်တယ်ဆိုအီမိုရှင်ကိုကုတ်လို့နေဒေါသဖြစ်နေတဲ့လူတယောက်ဟာအရန်ဒေါသဖြစ်နေလို့ဟာကိုယ့်အကူကုတ်လုလိုက်ပြီးဆိုရင်ဘာဖြစ်သွားမလဲသူဒေါသဖြစ်တာကိုထိမ့်ထုတ်နိုင်တယ်ဒေါသဖြစ်တယ်ဟိဆိုတဲ့ကိုနိုင်ကမျက်နှာတွေနီလာမယ်အီမိုဒီ physiological changes လို့ခေါ်တဲ့ခန္ဓာကိုယ်ထဲမှာပြောင်းလဲမှုတွေပေါ့နော်ဇီဝဗေဒဆိုင်ရာပြောင်းလဲမှုနှလုံးတွေခုန်ပဲရင်းတွေတုံမယ်နော်ချွေးတွေပြန်မယ်အဲ့ဒါမျိုးတွေဖြစ်တာတွေဟာကျမတို့ကထိမ့်ထုတ်လို့ရပါမယ်ဒါဆိုရင်
ตัวเยเซลล์ชาหมูโยคะไม่ผิดผู้บ่กวยล่ะคณะๆดอดาผิดเดเซลล์ชาหมูบ่แท้หน่ายหมูสุดแล้วอยู่เดียวหาโยคะนี่ว่ายะหน่ายเลยสัตว์ตัวตัวดูแท้หน่ายตัวบิแท้ชุบหน่ายตัวบินะงาบ่จ้องดิโลคันซานี่ยาล่ะเลยกว่ากูกบลงหน่ายเลยตะนี้อาภิเนาะสเตรสบ่เซฟพีซีหมูบ่กบลงโลยาได้ตะพอမျိုးผิดตัวเลย Nah, saya pun sih mahu kau belok dah, kau pun with stress, bah, nah stress kau kau belok dah ni. Adik kamera, kuah, saya lulus sama dia macam cepu sini. Jumpa saya, yoga itu le, physical health itu le, cuma ruah, tengok bida pade. Nada kuah psychological health, bah, senyap dah, saya pula, so yang bukan mui ni ada. Ada itu le, cuma ruah tengok ni ni, so yang tu di, saya yoga cuma ini lebih sengaja tu dia, kelar. Belok ti, oh, di สานาทาทาหมดเนาะโกจินสาเตยาลีหาบลาวที่ตาตวาดเลยสรดิติเฉ็ดแท้เนี่ยเนี่ยตลอดนี้โหติ่นไหนมาเลยเนาะติเฉ็ดก็รอบาเลยสรตุ้มยาลีสิอ่ะเพรสเชอร์ดิตะไงจีนอปองเตนี่สิอ่ะกุสิโหเพรสเชอร์ดิลาเลยสุบารอไอ้ห่าโหเลกูอ่ะกุบลงไหนเนี่ยอ๋อดีเฉยมาดีโหลงมั้ยโหเฉยมาโหโหลงมั้ยถ้าสุตุโลเนี่ยกูอ่ะซุยนุยโหลยาเลยหนีหน่ายโหลยาเลกูตะไงจีนPSกูกูเฉยเนี่ยหนีเนี่ยเนาะตะคู่ก็รอบาเลยสรโหลชิ ပြဿနာဖြစ်ရှင်းတတ်တယ်။နောက်ပြဿနာကိုကွာဖြစ်ရှင်းနိုင်တယ်။ပရော့ဘလမ်ဆော်ဗင်းစကိလ်စ်တဲ့။ဆိုပြဿနာဖြစ်ရှင်းတယ်ဆိုတော့ဘဝမှာအမတန်မှာလိုအပ်တဲ့လူတယောက်အတွက်လိုအပ်တဲ့စကိလ်စ်တစ်ခုပဲလေ။သိကိုเนาะအရေးကြီးတဲ့စကိလ်စ်တစ်ခုဒါကိုလည်းသူရတယ်။နောက်တစ်ခုကကွန်ဖလစ်စ်။ဘဝမှာကွန်ဖလစ်စ်အများကြီးပဲ။ပဋိပက္ခတွေထဲမှာကျမတို့ကနေလို့ရတယ်။ဒါ โอ้เอมพาธีตะคู่เลยရှိတာแน่တယ်နောက်တစ်ခုကတော့သူများကိုလိုချင်တာတစ်ခုကိုအနိုင်မကျင့်မဲနဲ့ရအောင်ကိုယူနိုင်တယ်သူများကိုဘူလီမလုပ်ဘဲနဲ့သူများကိုအနိုင်မကျင့်မဲဒီအချို့အမျက်တွေအများကြီးရနိုင်ပါတယ်ဟုတ်ကဲ့တစ်ချိန်ခင်ဗျကျေးဇူးလေးအထုတင်ပါတယ်တစ်ချိန်ပြပြလိုက်တဲ့ benefits ကလည်းတော်တော်ကြီးကိုကျွန်တော်တို့အတွက်အကျိုးလေးရှိပါလေအဲ့တော့ဖိဖိမိမိတွေကကိုချင်းစာတရားကိုကိုယ့်ရဲ့ကလေးတွေကိုထားထက်လာအောင်လဲသင်ကြားပေးဖို့လေအထူးအရေးပါတယ်ဆိုတော့ကျွန်တော်လေ့လာမှတ်သားရပါတယ်ချင်းခင်ဗျနေ့တစ်ခုထပ်ပြီးတော့မေးခြင်းတာကတစ်ချိန်ပြောနေတဲ့ live stream ထဲမှာအမြဲတမ်းစကလုံးတစ်လုံးပါတယ်ခင်ဗျကျွန်တော်လည်းဟိုအမြဲတမ်းဒီစကလုံးကိုအရင်လဲသဘောကျတယ် ဟိုလက်တွေ့မှာလည်းအရင်ကိုအကျိုးရှိမယ်လို့လည်းကျွန်တော်ကလည်းသိပါတယ်ခင်ဗျအဲ့တော့ခု Facebook Live ကိုကြည့်နေတဲ့ဖိဖိမိမိတွေကလည်းဒီစကလုံးလေးတစ်လုံးကိုတော့သိချင်မယ်လို့ကျွန်တော်ထင်ပါတယ်ချင်းပြောနေတဲ့စကလုံးထဲမှာအမြဲတမ်းပါပါတယ် psychological safety ပေါ့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ချင်းကျွန်တော်တို့ဒီပြောပြပေးပါဦးခင်ဗျဟုတ်ကဲ့ပါချင်းဒီ empathy ကိုသင်ပေးသွားမယ်ပေါ့နော် teaching empathy နော် empathy ကိုကျွန်တော်တို့သင်ပေးမယ်ကလေးတွေ ကိုချင်းစာတတ်အောင်သင်ပေးမယ်ဆိုရင်ဘာလို့ရမလဲဆိုတော့ဒီကလေးတွေရဲ့ဟိုကိုကိုကိုပေါ့နော်ကိုဟာကိုဟိုဆက်ရက်ဂူလေးရှင်းပေါ့နော်ကိုဟာကိုကိုစိတ်တက်ကလေးကိုမြင့်ပြီးတော့အဲ့ skill စီစထရောင်းဖြစ်လာအဲ့ skill စီအဲ့ဒီကျွမ်းကျင်မှုလေးဟိုဖွံ့ဖြိုးလာအောင်နော်အင်အားကောင်းကောင်းနဲ့ဖွံ့ဖြိုးလာအောင်ကလေးတွေကိုမိဘတွေက support တော့ရမယ်မိဘတွေအဓိကတော့မိဘပဲဒါကျွန်မကအခု ပြောတဲ့target ကလည်းမိမိဖေဖေတို့ကိုပဲ target ထားပြီးပြောတာဆိုတော့ကလေးတယောက်ဟာ empathy ဖြစ်ဖို့အတွက်เนาะစိတ်ဟိုကိုကျင်းစာတရားစိတ်ရှိဖို့အတွက်မိမိဖေဖေတို့ဘာလုပ်ပေးရမလဲဆိုတော့အရင်ဆုံးနံပါတ်1တစ်ချက်ဘာလဲဆိုတော့ positive parenting ဒါကျွန်မဟိုးအရင်ဆုံးကပါပါသွားတယ်ခုနဆရာပြောတဲ့ဟာလည်းဒါပဲ feel secure ပေါ့เนาะဟိုဒီခံစားမှုမှာလုံခြုံနေရမယ်ဒါပါလဲဆိုတော့အချစ်ပဲ เนาะကလေးကကလေးကိုချစ်ဖို့ပါเนาะချစ်ချင်းမြတ်တာထားပါကလေးကိုချစ်ပါကလေးကိုအချိန်ပေးပါဆိုတဲ့နေရာမှာပထမဦးဆုံးကတော့ practice လုပ်သွားမယ်လေ့ကျင့်သွားမယ်ဘာနဲ့လေ့ကျင့်သွားမလဲအာ positive parenting ပေါ့အပြုသဘောဟိုပြုစုဆောင်ရှောက်မှုပေါ့မိဘတွေရဲ့ပြုစုဆောင်ရှောက်မှုဒီအပြုသဘောဖြစ်ရမယ်ဆိုတော့အဲ့ခါမှာမိဘတွေကအပြုသဘောဘယ်လိုဆောင်ရှောက်မလဲကလေးလိုချင်တာပါလေဒါဟိုအရင်တုန်းကကျွန်မပြောဘူးလေကလေးဒီမိမိဖေဖေတို့ရဲ့ချစ်ခြင်းမေတ္တာမိမိဖေဖေတို့ရဲ့ဂရုစိုက်မှု မိမိဖေဖေတို့ရဲ့အာရုံစိုက်မှုသူလိုချင်တယ်လိုချင်တဲ့အခါကျတော့အဲ့ဒီလိုသာပေးခဲ့ရင်ကလေးက feel secure ဖြစ်နေမယ်လုံခြုံနေမယ် तू က လုံခြုံနေမယ်စိတ်ပိုင်းဆိုင်ရာအဖြစ်လုံခြုံနေမယ်လုံခြုံနေတဲ့အခါမှာအဲ့ဒီကနေစပြီးတော့ကျမတို့ကကလေးတွေကိုဟို positive parenting နဲ့သွားမယ်ဆိုတော့ positive parenting ကရှေ့မှာလည်းပါသွားပါပြီဥမာကလေးကိုအာရုံစိုက်မယ်ကလေးအတွက်အချိန်ပေးမယ်နော်ကလေးပြောတာကိုနားထောင်မယ်
เนาะคลีโอกระยูใส่มั้ยซะดิเพียงเนาะคลีโอเนี่ยอตู่ๆป้อเนาะกะซ้ามั้ยคลีหลูจินาลีดิโอบาลีดิโลอัดนี่ตะเลยสว่าจมารุสร้างชอกตั้วมั้ยสู้ยินดาฮาโพซิทีฟแบรนดิ้งนี่บาเวชิชิเมตตาเนี่ยนวยทวยมูเออโอ้โหอีนงเนี่ยจะมาပြောพูดว่าดิอัจฉะ3เยสุบิจะมาอเมียนันပြောพูดเลยถ้าโหเมเมพี่ๆรู้ดิตากะเลริโกก้าวเนี่ยอเป่หูตะคุกๆหลุดไดหลุดไดอัจฉะ3เยเนี่ยส่งแยกไปบาลูกจะมาပြောพูดเลยสรอกก้าวเนี่ยอเป่หูกะดิเอมพาธีเนาะโหกูจิ้นสาเตียใส่ภွင့်ပြောหลาอองจมารัวปิสุปิ้วถองน้อมเลยสุคลีดิกูจิ้นสาดัดเตอเป่หูตะคุกๆหลุดไดหลุดไดเนาะนัมเบอร์1အတိအမှတ်ပြုတ်ပေးပါလို့ကျွန်မပြောဘူးလေဆိုတော့ဥမာဆိုပါတော့ကလေးကတငယ်ချင်းတယောက်ကချော်လဲသွားတယ်ဟာတငယ်ချင်းချော်လဲသွားလားထားတငယ်ချင်းဆိုပြီးတော့ဟာကြော်ကြော်ရေးထားဆိုပြီးတော့လက်ကလေးကိုဆွဲထူလိုက်တယ်ဆိုရင်ဒါဒီသူဒီကိုချင်းစာစိတ်နဲ့ပတ်သက်တယ်လုပ်တဲ့အပြုတ်အမှုတစ်ခုဖြစ်တဲ့အတွက်ကြောင့်ဟဲ့တသားကအဲ့မှာအတိအမှတ်ပြုတ်လိုက်မယ်ဟဲ့တသားကကြည်စမ်းကြော်လေးချော်လဲသွားတာကိုတသားထူပေးတယ်ဒါသူ့အတိအမှတ်ပြုတ်လိုက်ပြီသူ့ရဲ့ empathy နဲ့ပတ်သက်တဲ့အပြုတ်အမှုကိုကျွန်မတို့အတိအမှတ်ပြုတ်ပြီးတော့မှကျမတို့ဒီနံပါတ်1အချက်ပထမဦးဆုံးကအတိအမှတ်ပြုပေးပါနောက်တစ်ချက်ကတော့ချီးမွမ်းပါလို့ကျမတို့ကပြောလိုက်တယ်အဲ့တော့ဟဲ့တတလိမ်မာလိုက်တာတတကြည်စမ်းတော်လိုက်တာကြကြော့ကြံထူပေးတယ်တတလိမ်မာလိုက်တာကျမတို့ကချီးမွမ်းတယ်အဲ့ဒီအလုပ်ကကောင်းတယ်လို့ good job အမလေးတတတော်လိုက်တာသူ့ကိုချီးမွမ်းလိုက်မယ်တစ်ချက်နောက်တတိယတစ်ချက်ဆုပေးပါလို့ကျမပြောတယ်ဆုဆိုတဲ့နေရာမှာကျမအခုအိုးရင်တော့လည်းပြောဘူးပါလေဟလာအယုတ်ကြီးတွေဘာကြီးတွေပေးတာမဟုတ်ပါဘူးသူတို့လိုချင်ဆုံးတဲ့အချက်ပါနော်အဲ့တော့ပခုံးလေးကိုဖက်လိုက်မယ်ပါးလေးကိုနမ်းလိုက်မယ်တော်လိုက်တဲ့သားလေးရယ်မိမိသားလေးကိုမိမိချစ်လိုက်တာအဲ့လိုလေးပြောလိုက်မယ်ဒါဆိုအချက်၃ခုနဲ့ဒါဆိုရင်ဒီကလေးဒီနော် empathy နဲ့ပတ်သက်ပြီးတော့သူလုံးလိုက်တဲ့အပြုတ်အမူကဒါ empathy ပဲဒီလိုလုတ်ပေးရမှာပါလားဆိုတော့သူသိသွားပြီအော်သူများချော်လဲသွားတယ်သူထူပေးတယ်နော်နောက်ဒုတိယတစ်ချက်သူ့ကိုချိန်မွလိုက်တယ်ဒါကောင်းတယ်လိမ်မာလိုက်တဲ့သားလေးရယ်ဆိုတော့ तू ကဒါကောင်းတဲ့အလုပ်ပဲငါမမီးကလိမ်မာလေးလို့ပြောတယ်တတိယတစ်ချက်နော်သူ့ကိုချစ်လိုက်တာဆိုပြီးပါလိမ့်မယ်ဒါကို तू လိုချင်တဲ့အတွက်ကြောင့်နောက်တစ်ခါဒီလိုမျိုးအပြုတ်အမူတွေကို तू ဇက်တိုက်လုပ်ပါလိမ့်မယ်လုပ်လိုက်အခါမှာအဲ့ဒီဟာတွေသူ့အတွက် habit အကျင့်ပါသွားပါလိမ့်မယ်အကျင့်ပါရင်သူများကိုကူညီတတ်တဲ့အကျင့်သူများပေါ်မှာကိုချင်းစားတဲ့စိတ်ဓာတ်ကလေးကပေါ်ထွက်လာပါလိမ့်မယ်အဲ့လားလေကသူ့အတွက် habit ဖြစ်သွားပါလိမ့်မယ်ဒါနံပါတ်1တစ်ချက်ပါနောက်နံပါတ်2အချက်ကတော့ဘာလဲဆိုတော့နောက်တစ်ခုဘာလုပ်ပေးလို့ရလဲဆိုတော့ဒီကလေးတွေကိုเนาะဟို negative emotions တွေရှိတတ်တယ် negative emotion ဆိုတာကဟိုအဖြစ်သဘောစိတ်ခံစားမှုတွေပေါ့စိတ်ညစ်တာတို့ဒေါသဖြစ်တာတို့เนาะအာစိတ်ဆိုးတာတို့ကြောက်တာတို့ဒါတွေက negative emotions တွေအဲ့ဒီ negative emotions တွေကိုကျမတို့ကအဖြစ်သဘောစိတ်လှုပ်ရှားမှုတွေဖြစ်တတ်ပါတယ်လူတိုင်းဖြစ်ပါတယ်ကလေးတိုင်းလည်းဖြစ်ပါတယ်အဲ့ဒါတွေကိုကျမတို့ကဘယ်လိုပြောင်းလဲပေးရမလဲဆိုတော့အပြုတ်သဘောเนาะဟို constructively ဆိုတာအကောင်းမြင်တဲ့အနေနဲ့ကျမတို့ကကုပ်လုပ်ပါမယ်ကုပ်လုပ်တတ်အောင်တင်မယ်ဥပမာဆိုပါတော့ကလေးတယောက်ကသူ့လိုချင်တဲ့ပစ္စည်းကိုသူများကိုပေးလိုက်ရလို့သူအယံဝန်းနေသွားတယ်အယံဝန်းနေသွားတဲ့အခါမှာသူဝန်းနေတယ်ဆိုတော့ negative emotion ဖြစ်တယ်သူဒီလိုချင်တဲ့ဟာကိုသူညီလေးကယူသွားလို့သူဝန်းနေသွားတယ်အဲ့ဒီအခါမှာဘာလုပ်ပေးရမလဲဆိုတော့ကျမတို့က cope constructively တကယ်လို့သူ့ကိုဟိုအပြုတ်သဘောအကောင်းမြင်တဲ့နေရာမှာအစားထိုးပြီးတော့ကျမတို့ကအဲ့ဒါကိုဟိုထိမ့်ချုပ်ပေးရမယ်တသားခဏပေးလိုက်တာလေတသားဒီဥစ္စာပေးလိုက်တော့ညီလေးကဝန်းတာသွားတယ်လေညီလေးပျော်ပါစေညီလေးပြောသွားတော့တသားလေးပြောတာပေါ့ညီလေးလည်းတသားလိုပဲသူဒါလေးလိုချင်တာပဲအဲ့တော့ तू ကသူ့ရဲ့စိတ်ဆိုးသွားတယ် तू နှမျောသွားတယ်ဆိုတဲ့ဟာကို तू ကဘာနဲ့အစားထိုးရမလဲဆိုတော့ညီလေးပြောသွားတာနဲ့ तू ကအစားထိုးမယ်နော်ကောင်းတဲ့အမြင်နဲ့ဆိုတော့အဲ့ဒါလေးလိုကျွန်တော်ကတင်ပေးသွားမယ်ဘာလို့ရမလဲဆိုအဲ့ကလေးတယောက်ကိုဘယ်လိုအပြုတ်သဘောဘယ်လိုအကောင်းမြင်တဲ့စိတ်ဓာတ်နဲ့သူ့ရဲ့ negative emotions တွေ तू ဖြစ်နေတဲ့ negative emotions တွေကိုဘယ်လိုအစားပြန်လည်းပေးရမယ်ဘလို့အစားထိုးရမယ်ဆိုတော့သူ့ကိုအဲ့ဒါကိုတင်ပေးရမယ်အဲ့ဒါဆိုလို့ရှိရင်အဲ့ကလေးဒီဘာဖြစ်လာမလဲဆိုတော့ကိုချင်းစာတရားကိုချင်းစာတဲ့စိတ်တွေဟာဟိုဖွင့်ဖြိုးလာလိမ့်မယ်အဲ့ဒီတုန်းကလေးကစတာဘယ်အရွယ်တော့ထဲကစလဲဆိုတော့စောစောကျွန်မပြောခဲ့သလို၄နှစ်၅နှစ်ထဲကစပါတယ်အဲ့ဒါကိုစကလုံးလေးတွေရှားပြီးကျွန်မတို့ကကလေးကိုတင်မယ်အခုလိုမျိုးပြောလိုက်တဲ့ဟာတွေဟာဘယ်အရွယ်အထိကျွန်မတို့ကတင်လို့ရလဲဆိုတော့အရွယ်အမျိုးမျိုးရပါတယ် teen age လေးရတယ်နော်တော့ကျမတို့ကကိုချင်းစာတတ်တဲ့အပြုတ်အမူတွေကို
တကယ်အဓိကတော့သူတို့ရဲ့အတွေ့အကြုံပေါ့သူတို့တွေ့ကြုံအောင်ကျွန်တော်တို့ကဘာလုပ်ပေးမလဲဆိုတော့မိဘတွေကနေပြောပြမှာသူတို့ကြုံတဲ့အတွေ့အကြုံကိုမိဘတွေကတခါ support လုပ်မှာအဲ့ဒီလိုနဲ့အသက်အရွယ်အမျိုးမျိုးမှာကျွန်တော်တို့ကသင်ကြားပြီးသွားလို့ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ချေကြီးကျေးဇူးတင်ပါတယ်ချေကြီးခင်ဗျအဲခုချေကြီးဟိုပေါ့နော်ဒီ live လုပ်နေတဲ့အချိန်တည်းမှာရောချေကြီးဒီ Facebook live ရှိပါမယ်ဆိုတဲ့ပြောထားတဲ့အချိန်ကနေစပြီးတော့မိထားတဲ့မိခေါ်လေးတွေထဲကနေပြီးတော့ဒီနေ့ခေါင်းစဉ်ဖြစ်တဲ့ကလေးတွေကိုချင်းစာတက်လာအောင်ဆိုတဲ့အဲ topic လေးနဲ့ဆက်နွယ်မှုရှိတဲ့မိခေါ်လေးတွေလည်းရှိပါတယ်အဲ့ဒါလေးကိုကျွန်တော်မိခွေပြပါချေကြီးခင်ဗျဟုတ်ကဲ့ပါမိခေါ်တစ်ခုကတော့အဲဟိုပေါ့အိမ်မှာကလေးနှစ်ယောက်ရှိတယ်။သားလေးနှစ်ယောက်ရှိတယ်။အကြီးလေးနဲ့ငယ်လေးရှိတယ်။အဲ့တော့ငယ်လေးကိုဖဖေမိမိတွေကမုတ်လေးဝယ်ပေးတယ်။ကစားစရာလေးဝယ်ပေးတဲ့အခါမှာအကြီးတစ်ယောက်ကအကြီးလေးကတော့သားကြီးလေးကတော့သူ့ကိုပေးထားတဲ့ဟာထဲကနေမယူဘဲနဲ့မကစားဘဲနဲ့သားငယ်လေးကိုပေးထားတဲ့ကစားစရာလေးတွေစားစရာတွေကိုသားငယ်လေးစီနေကပဲအမြဲတမ်းလှုပ်တယ်၊ယူတယ်၊ဆော့ကစားတယ်ဆိုပြီးတော့ဖြစ်ပါတယ်။အဲ့အဲ့မျိုးချိန်မျိုးမှာဖဖေမိမိတွေကလည်းသူ့သားကြီးကိုသီချာလေးရှင်းပြတယ်နားလည်အောင်လည်းဆုံးပါတယ်ဒါပေမဲ့လည်းပဲဘလောက်ပဲပြောပြောသားအကြီးရဲ့အပြုအမူလေးကပြောင်းလဲမှုမရှိပါဘူးလို့သူတို့ကတွေ့ရပါလေချိန်ခင်ဗျအဲ့သူတို့ကစိတ်ပူတာကသူတို့ပြောပြနေတဲ့သူတို့သားအကြီးကိုဆုံးမနေတဲ့နားလည်အောင်ရှင်းပြနေတဲ့အကြောင်းအရာတွေကမားများမားနေပြီလားဆိုပြီးတော့စိုးရိမ်စိတ်လေးလဲဝင်လာတဲ့တွေ့ကြောင်ဒီချိန်ကြီးကိုအညိုချိန်ကြီးစီကနေအကြံဉာဏ်လေးတောင်းထားပါလေချိန်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဟိုဖြစ်တဲ့ဖြစ်လိဖြစ်တာရှိပါတယ်ตาကြီးตาငယ်ပေါ့เนาะအကြီးအငယ်ပေါ့အငယ်လေးမွေးလာပြီဟေးဆိုရင်ရုတ်တရက်အငယ်လေးကိုဒါအရင်တော့ကလည်းပြောဘူးကအငယ်လေးကိုဂယူးဆိုင်ကြတယ်အင်ရလူတွေကဘာလို့လဲဆိုတော့အငယ်လေးမဟုတ်လို့အငယ်လေးဆိုတော့အခုအစ်စ်ရောက်လာတယ်ကလေးဆိုတော့သူ့ကိုဂယူးမဆိုင်လို့လည်းမရဘူးလေသူကငယ်တာကိုเนาะဟိုနှုတ်ဘူးတိုက်တာအစမမင်းချိုချိုတိုက်တာအစသူ့အတွက်ဝေယဝိစလေးတွေလုပ်ပြီးတဲ့ခါမှာအကြီးကသူ့အရင်တော့ကသူကဘိုးလေဘိုးကနေပြီးတော့သူကငယ်လေးစီပြလဲတော့သူက jealousy ရမ်းများတတ်ပါလေအဲ့ဒီအချိန်မှာအဲ့ဒီအချိန်မှာများတတ်တဲ့အတွက်ကြောင့်ကလေးကိုတခုခုဝယ်ပေးတယ်ဆိုရင်ကလေးကိုပေးတာကိုသူကလိုချင်တာသူ့မှာဒါရဲရှိတယ်ဒါပေမဲ့ကလေးကိုဝယ်ပေးတယ်ဆိုကလေးစီကလူမဲ့ကလေးစီကယူချင်တယ်ဒါကဟိုနှစ်ယောက်မွေးလိုက်တဲ့အတွက်ကြောင့်တယောက်ပြီးတယောက်မွေးလိုက်တဲ့အတွက်ကြောင့်ဆိုတော့အရင်တုန်းကဘိုးဖြစ်ခဲ့တဲ့သူကသူ့ရဲ့ဘိုးကပြုတ်သွားပြီးတော့ဟိုအငယ်စီရောက်သွားတာကိုသူကမခံကျင်တဲ့အတွက်ကြောင့်ဒီလိုမျိုးစိတ်ခံစားမှုတွေဖြစ်ပါတယ်ဒါနဲ့ပတ်သက်လို့ကျွန်မဟိုအရင်တုန်းလေးကပြောခုပါတယ်ဟိုကိုဝင်းဆောင်မမေးလေးဖေးဖေးလေးဆိုလို့မမေးလေးပေါ့နော်ကိုဝင်းဆောင်မမေးလေးဆိုရင်ကျွန်မအထူးသဖြင့်ကျွန်မဘာပြောလဲဆိုတော့အခုနောက်မွေးလာလိမ့်မယ်နော်ကလေးလေးနောက်မွေးလာတဲ့ကလေးကိုလည်းဂယူးဆိုင်ရမှာမှန်ပါတယ်ဒါပေမဲ့အကြီးလေးကိုပို့ပြီးတော့နော်ဟိုအရေးပေးမှုတွေရော့မသွားပါစေနဲ့ဆိုပြီးကျွန်မအမြဲတမ်းသတိပေးတယ်သူကိုယ်တည်းကအကြီးလေးကိုယ်တည်းကအငယ်ကိုချစ်ပါအငယ်ကိုချစ်အောင်ဟာမိလေးကိုငငယ်လေးတွေရပေါ့နော်ငငယ်လေးရချီခိုင်းတာမျိုးငငယ်လေးရညီလေးရကိုကိုကြီးကိုသိချစ်တာဆိုပြီးအဲ့လိုနေရပေးထားလို့ရှိရင်သူတို့ကတောင်းမြတ်တောင်းမြတ်ချစ်ကြလိမ့်မယ်မနာလိုတာမချစ်ဘူးအခုလိုမျိုးဖြစ်ပြီးဟေးဆိုတဲ့အခါကျတော့ကျမတို့ကဒါကိုချင်းစာတရားနဲ့ကျမတို့ကရှင်းရမှာတော့မဟုတ်ရှင်းရတော့မဆိုအကြီးလေးကအငယ်စီကတော်တော်လူတယ်ဆိုရင်ဟုတ်ပြီဘာလို့ပေးလို့ရမလဲသူခံစားတတ်အောင်လုပ်မယ်တသားအယုတ်ပဲမှာလဲကဲဟုတ်ပြီတသားကငငယ်ညီလေးစီကယူတယ်ညီလေးဟာကိုတသားယူခြင်းတယ်ဒါဆိုရင်တသားဟောင်းညီလေးကိုပေးလိုက်ဆိုသူကလည်းမပေးခြင်းဘူးဆိုရင်တသားညီလေးကိုမပေးခြင်းဖဖေးယူတယ်မမေးယူတယ်တသားပဲလို့ခံစားရတယ်ဖြည်းဖြည်းချင်းပေါ့နော်ဒါပေမဲ့ကလေးရဲ့အသက်အရွယ်ပေါ်မှာမူတည်ပြီးတော့လေဟိုပြောတဲ့စကားလုံးလေးတွေဟာလိုအပ်ပါတယ်ဟိုနူးနူးညံ့ညံ့ပြောမယ်အော်ရာဟောက်ငောက်တာရိုက်တာနှက်တာလုံးဝမရှိစေရပါဘူးတသားဒီဟာလေးကိုငငယ်လေးညီလေးစီကတသားယူလိုက်တော့ကဲတသားစီကဖဖေကတသားစီကယူလိုက်မယ်အဲ့ဆိုတသားဘယ်လိုနေလဲတသားမပေးချင်ဘူးမလားညီလေးလည်းမပေးချင်ဘူးဆက်တာတခါပြောရင်တော့ရမှာမဟုတ်ဘူးဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြောလာလို့ရှိရင်သူဒီဟာလာရက်လနှစ်ကြာလာလို့ရှိရင်သူအဲ့ဒီဟာလေးကညော့သွားပါလိမ့်မယ်နော်ဖြည်းဖြည်းချင်းပြောပါစကားတစ်ခုကိုပြောရင်ဖြည်းဖြည်းချင်းပြောပါသူခံစားတတ်အောင်ပြောပါဘာကြောင့်လဲဆိုတော့ empathy ကသူညီလေးခံစားသလိုတသားခံစားတတ်အောင်ကျမတို့ကတွန့်တင်ပေးဖို့လိုပါတယ်ရှင်ဟုတ်ကဲ့ချိန်ခင်ဗျာနောက်ထပ်မိခေါ်တစ်ခုလည်းရှိပါသေးတယ်စိတ်ဝင်စားဖို့လည်းကောင်းပါတယ်ချိန်ခင်ဗျာအဲ့ဒီမိခေါ်ကတော့သူ့သားလေးကတခြားကလေးနေကစားတဲ့အခါမှာနိုင်ပြီးတော့ကစားလို့နိုင်သွားရင်အိမ်ပြန်လာတဲ့အခါမှာတော့
ပြောမြဆူမြနေအဲ့ဒီရှုံးသွားတာကြီးကိုပဲအခဲမကြည့်ဖြစ်ပြီးတော့ကိုတော်တော်ကြီးကိုဒီကျန်းထဲတဲ့အပြုတ်မှုလေးပြောဆိုလေးနေလေအဲ့ဖြစ်နေတာကိုလေဖိဖိမေမေတယောက်ကမိထားပါလေခင်ဗျာအဲ့တော့အဲ့ဒီမျိုးအပြင်မှာတခါတည်းကြာရင်အဲ့ဒီမျိုးပဲအိမ်မြောက်ခင်ကတည်းကအဲ့ဒီမျိုးကစားလို့ရှုံးသွားရင်သူရဲ့ကစားပေါ်ကစားဖြစ်တွေကိုရံပြူတာလို့ပြုတ်မှုပြောဆိုတာလို့တခါတည်းကြာရင်လက်ပါတ
แต่ถ้ายังเปียวเลยมันละใช่ไหมค่ะจะจอดที่ไหนวะพี่จะจอดเล็บเปียวละบ่แต่ตาแต่ตาไหนนู้นวะจะจอดชงตัวเลยจะจอดวันนี้เลยกูแต่ตาวันนี้เลยดิตู้น้าเลยอังเปียวปีกตัวไหมจะมาลูกน้าเลยอังเปียวปีกถ้าพี่แม่โอ้ล็อกนั่นจะยาบ่เนาะคลีดีฮะเมียนั่นตู้ดีโอ้အနိုင်ရနေတာအမြဲတမ်းလိုချင်တာတွေရနေတာမဟုတ်ပါဘူးဆိုတာသိရမယ်အခုတော့ဘယ်လိုလဲဆိုတော့မိဘတွေကခလေးကဒါလိုချင်တယ်ဆိုချစ်ချင်းတာပေးလိုက်ဟိုကလိုချင်တယ်ဆိုဟိုကချစ်ချင်းပေးလိုက်ဘာလို့အလိုလိုက်ခံရတဲ့ခလေးတွေလေများတော့အဖြစ်ရဆိုတဲ့အခါကျတော့ခလေးကရှုံးနေဆိုတာသူဘယ်လို့မှမခံစားနိုင်ဘူးဒါပေမဲ့ရှုံးဘူးရမယ်ရှုံးဘူးရမယ်နောက်ပိုင်းကျရင်သူလိုချင်တာတွေဟာအမြဲတမ်းမရပါလားဆိုတာသူသိလာရမယ်ဆိုတော့အသက်နဲ့အမျှပေါ့နော်အသက်ကြီးလာတာနဲ့အမျှလိုချင်တာတွေကများလာမယ်မရတာတွေကများလာမယ်အဲ့ဒီအတွေ့အကြုံလေးတွေပေါ့အဲ့ဒီလိုကြုံတွေ့လာတဲ့အခါမှာမိမိဖေဖေတို့ဒီခလေးကိုဂယုစိုက်တယ်ခလေးအတွက်အချိန်ပေးတယ်ဆိုရင်သူမရဘူးကျန်းတသာဒါလိုချင်တယ်တွေ့လားတသာမိမိဝယ်ပေးတယ်လေဒီဥစ္စာဒါပေမဲ့အခုစိုက်မှာကုန်သွားပြီတသာမရတော့ဘူးဒါမျိုးတွေလည်းသူကြုံရမယ်ဝယ်တော့ဝယ်ပြီးတယ်မိမိဒီဒါပေမဲ့အဲ့ဒီပစ္စည်းလေးကကုန်နေပြီမရှိတော့ဘူးဆိုရင်သူမရဘူးအဲ့လိုမျိုးတွေပေါ့အဲ့ဒါမျိုးတွေအတွေ့အကြုံလေးတွေအတွေ့အကြုံလေးတိုင်းကိုကျမတို့ကအာယုံစိုက်ပြီးတော့သူ့ကိုပြပြနေရမယ်သွန်သင်ပေးနေရမယ်သူ့ကိုအဲ့ဒီအတွေ့အကြုံတွေပေးနေရမယ်တသလူချင်းဓာတ်တိုင်းဟာမရဘူးနော်လူချင်းဓာတ်တိုင်းဟာမရဘူးလူချင်းဓာတ်တိုင်းကိုမမေတို့ဝယ်ပေးခြင်းပင်မယ်လို့လဲမမေတို့ကဝယ်မပေးတာမဟုတ်ဘူးလေမမေတို့ဂယုမစိုက်တာမဟုတ်ဝယ်ပေးခြင်းဓာတ်တောင်မှမရတဲ့အခါကြီးရှိတယ်ဆိုတော့သူနားလေသွားမယ်ဒါဆိုတာဘာလဲဆိုတော့ဒီနေ့ဒီနေ့မှာလောကရန်တရားပေါ့နော်လောကရန်တရားမှာမရတာတွေရှိတယ်ကိုမလိုချင်တာတွေလည်းရတတ်တယ်လိုချင်တာတွေလည်းမရတာဘူးဆိုတာသူသိကိုသိရမယ်အဲ့ဒီလိုအတွေ့အကြုံတွေရနေပြီးတော့အဲ့ဒီအတွေ့အကြုံတွေတွေ့ကြုံလာရင်ကျွန်တော်တို့ကအဲ့ဒီမှာထည့်တော်မယ်လေသူ့ကိုနော်ပညာလေးတွေပေးပေးသွားမယ်ပြောပြောပြသွားမယ်စုစုံမှသွားမယ်အသိပညာလေးတွေပေးသွားမယ်အဲ့ဒါနဲ့ကလေးကပြန်ကောင်းသွားပါလိမ့်မယ်ဒါဘယ်အရွယ်ပဲဖြစ်ဖြစ်ပေါ့နော်သူကြီးလာရင်ကိုချင်းစာတရားရှိလာမယ်ဦးငယ်ငယ်မှမရှိပါနဲ့သူနားလေလာလိမ့်မယ်သူရှိလာလိမ့်မယ်ဟုတ်ကဲ့ချင်းကျေးဇူးတင်ပါတယ်ချင်းမချင်းနောက်ထပ်မိခေါ်တစ်ခုလည်းရှိပါသေးတယ်အေးမိခေါ်ကတော့သူ့တူမလေးကအသက်၈နှစ်ဖြစ်ပါတယ်တဲ့အဲ့ဒီတူမလေးကတော့အိမ်မာတော့ပြောစကားတော့နားထောင်တယ်အရင်ပြီးတော့မကြင်ဘူးမယမ်းဘူးပေါ့သူ့တူမလေးဒါပေမဲ့အဲ့ဒီတူမလေးကကြောင်းရောက်သွားတဲ့အခါကျတော့ကြောင်းမှာသူ့တငယ်ချင်းလေးကိုသူကသူကဆရာမကြီးလိုပုံစံမျိုးနေတော့၎င်းဒါမှမဟုတ်ဘူးဆိုရင်အဲ့ဒီတငယ်ချင်းလိုသူကအနိုင်လိုပြီးတော့အနိုင်ချက်တဲ့ဟာလေးလေဖြစ်လို့အဲ့ဒီကြောင်းပါပဲခဏခဏကိုလိုက်ဖြည့်ရှင်းပြရတဲ့ဟာလေးလေသူတို့ကြုံတွေ့ရပါတယ်လေနောက်တစ်ခုကအဲ့ဒီကလေးလေးကိုတူတူမလေးကိုအိမ်မှာစားစရာလေးလေအဝကျွေးလိုက်ပြီးမဲ့လေပဲအကြောင်းတစ်ခုခုကြောင့်ဘေးနားဘက်ဝေါ်ကျင်းမှာသူတငယ်ချင်းလေးစားတဲ့မုတ်ကိုမြင်သွားရင်အဲ့ဒီမုတ်ကိုကြီးပဲစားချင်ပြီးတော့ကျန်တဲ့ဟာလေးမစားချင်တော့ဘူးဆိုပြီးတော့အဲ့ဒီမျိုးအပြုတ်မူလေးလေးလည်းကြုံတွေ့ရတယ်လို့ဒီ Facebook fan တယောက်ကမေးမြန်းထားပါတယ်ခင်ဗျာအချက်ကြီးအဲ့ဒီဟိုခုဒီကလေးလေးပေါ့သူအဖေမေလေးရင်ဆိုင်နေရတဲ့ပြဿနာလေးကိုလည်းချက်ကြီးရဲ့အကြံဉာဏ်ကောင်းလေးလည်းလုပ်ချင်ပါတယ်ချက်ကြီးခင်ဗျာဟုတ်ပါပြီဆိုကလေးတယောက်မျိုးကြောင့်အတွေ့အကြုံကမတူဘူးလေအတွေ့အကြုံကမတူဘူးဆိုတော့ဒီကလေးကိုပြုစုပြောထောင်မှုပြုစုစောင့်ရှောက်မှုဂယုဆိုင်မှု
ဒါတွေကလည်းအများကြီးလိုသေးတယ်အခုကတော့ဖိရက်ကလေးတစ်ခုတည်းကိုဒီလိုမျိုးမြို့တင်ပြပြီးကျွန်မဒီတစ်ခုတည်းမှာကြည့်ပြီးတော့ဖြည့်စင်ရတာမျိုးဖြစ်ပါတယ်ဒါပေမဲ့ဒီကလေးဒီကျောင်းရောက်တဲ့အခါမှာသူများဆိုတော့ကျောင်းရောက်တဲ့အခါမှာအသေးအစမ်းဖြစ်နေတယ်လေသူကပြိုင်ဆိုင်ခြင်းနဲ့စိတ်ကလေးရှိတယ်လို့ကျွန်မထင်ပါတယ်ဆိုတော့ဟိုသူများလောက်တာသူလုပ်ခြင်းနဲ့သူများစားတာသူစားခြင်းနဲ့သ
ตุ๊เนี่ยตังเงินจีนนี่บาดิขอบากะซ้าบากะซ้าบากะซ้าได้คามาเมมี่เพเพรุเมมี่บ่เนาะทุกทะเพิ่นเนาะเมมี่รู้ว่าปาพี่รอซ้อๆว่าเปาะแก่เดจม้าชื่อมาเปาะแก่เดดีโกจิ้นสาเตียรี่ชื่อเมหาลีปรีเตนโหอ่ะปลีรี่บ่เนาะอ่ะบิคอมเนี่ยโหหันซองพี่รอกะซ้าจีนนี่บ่เอ้ถ้าตังเงินจีนดามาบ่เห็นเลยตังเงินจีนนี่โหขอได้คามาเลยตะเกกะซ้าเม ดามาหมองรู้สิเนี่ยตู้อายุคลีเนี่ยตู้กะซ้าเมซิซันดิมาเจียนตะตะมีตู้น่ะไม่อ่ะล่ะชิชิสบ่าတော့ไอ้ชิชิเนี่ยตังเงินจีนนี่ဆိုပြီးတော့อายุคลีนี่ท้าเมอายุคลีเนี่ยเอ้ตรุอ่ะเจียนชิชิกะยังต่อราเวชิชิกะตรุสีโตตั้วเลยเดอ่ะตรุอ่ะเปล่าเอาชิชิกะบลูน้าตองเลยโกโลจีนเนี่ยปုံซันดีมาแท้ป่ะกะซ้าเนี่ยญามาแท้ไล่ป่ะกะซ้าเนี่ยญามาแท้ပြီးတော့กะซ้าไปตั้วป่ะกูอ่ะบลูပြောสิจินน่ะเลย ตรุสีอ่ะบาโลจินน่ะเลยไอ้ไอ้ไดบ่กูอ่ะโกจิ้นสาเตียรี่ฉิเอาลูกเอ้ตะตะตะมี้จังอ่ะชิชิตังเงินจีนนี่จังผิวๆเลยอ่ะတော့เอ้ไอ้นี่เนี่ยเปี้ยนนี่ลูกอ่ะผิวๆไอ้นี่คณะไปไว้ไล่เดะมะมี้อ่ะไอ้นี่โหชุบไปไล่อุ้มเมสะดิဖြစ်บ่เนาะอายุคลีดิไอ้หลูนี่ดิกะซ้าดาอ่ะซะโกจิ้นสาเตียบะโลชื่อหน่ายดะเลยโกจิ้นสาเตียเนี่ยปะตะเดะอึ่บหมู่นี่ดิหาบาลีดิเลยไอ้ห่านี้ดิโหหั่นซองพี่รอด
ငယ်ချင်းတွေသူအမတန်ချစ်တဲ့တငယ်ချင်းတွေတခါတလေအိမ်မှာခေါ်ပါမုံနေပါလေလှူစားကြပါအဲ့လိုနဲ့ကလေးကိုဟိုတင်ပေးပါနော်ဟိုအကြောင်းအကျိုးအကြောင်းလေးတွေပြောပြပါဖြည်းဖြည်းချင်းပျောက်သွားပါလိမ့်မယ်ရှစ်နှစ်ဆိုတဲ့အရွယ်လေးကအမတန်မှဟိုပါပေါ့နော်ပြုပြင်လို့ကောင်းတယ်မပြုပြင်လို့ရှိရင်လည်းခိုင်သွားနိုင်တယ်နော်ရှစ်နှစ်ကလေးနည်းနည်းဟို critical period လေးပေါ့နော်နည်းနည်းလေးအဲ့ဒါကြောင့်မလို့ဂရုစိုက်ပြီးတော့ကျမတို့ဒီသူ့ရဲ့စိတ်သားလေးညဉ့်ညံ့လာအောင်သူများပေါ်မှာစာနာထောက်ထားတဲ့စိတ်ကလေးရှိလာအောင်ကျမတို့တင်ပေးပါတငယ်ချင်းတွေနဲ့တင်မယ်အတူတူကစားရင်းနဲ့တင်မယ်နော်တင်ပေးပါမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးပါခင်ဗျအဲနောက်နောက်မိခေါ်တစ်ခုလည်းရှိပါသေးတယ်အဲ့ဒီမိခေါ်ကလည်းစိတ်ဝင်စားဖို့ကောင်းပါလေခင်ဗျသူ့တနီလေးတစ်ယောက်ကလည်းဟိုသူ့တနီလေးကိုပေါ့နော်မုတ်တစ်ခုခုဝယ်ပေးရင်သူ့တနီကလေးလေးကတစ်ခုတည်းနဲ့အလိုမကျဘူးပေါ့ဟာနှစ်ခုသုံးခုလောက်ဝယ်ပေးမှတခုခုဆိုရင်အမုတ်တခုတော်ရကောင်ကစားစရာတခုတော်ရကောင်တခုခုနဲ့ကိုတခုတည်းနဲ့မရဘူးသူကလောဘလေးကြီးနေတာပေါ့သူ့အမေပြောတာကတော့လောဘလေးကြီးပြီးတော့မဟုတ်သူ့လည်းရှင်းပြလေတခုဆိုရင်တော်ပြီလေတနည်းလေးရေအဲ့မျိုးလည်းမရဘူးတခုခုဆိုရင်ဝယ်ပြီးပြီဆိုရင်သူကပါလဲဆိုတာတခုမရဘူးတခုသုံးခုအဲ့မျိုးလောဘကြီးနေတဲ့စိတ်ကလေးကလည်းသူ့တမီးမှာအဲ့မျိုးဖြစ်နေတာလေသူတို့ကဟိုတွေ့နေရတာပေါ့တစ်ချိန်ကြီးအဲ့တော့တစ်ချိန်ကြီးစီကနေပြီးတော့သူ့တမီးလေးဒီလိုမျိုးဟိုကိုချင်းစာတရားလေးထားတက်လာအောင်ဒါမှမဟုတ်သူ့တမီးအနေနဲ့ပေါ်တော့ဒီလိုမျိုးအခက်ခဲလေးကိုဘယ်လိုမျိုးရင်ဆိုင်ဘယ်လိုကြော်လွားရမလဲဆိုတာကိုတချေကြီးစီကနေသူကအချင်းချင်းကောက်လေးတောင်းထားပါလေချင်းခင်ဗျဟုတ်ကဲ့ပါချင်းဒါလည်းဒီတစ်ခုတည်းကိုပဲရှင်းပြရမှာပေါ့နော်ဆိုတော့တမီးလေးကတစ်ခုတည်းမလိုချင်ဘူးနှစ်ခုသုံးခုလိုချင်တယ်တစ်ခုသုံးခုဆိုတော့အမအစားတော့လားအစားတော့ဆိုလို့ရှိရင်တော့အမတခြားလုံးဆိုနှလုံးသုံးလုံးလိုချင်တယ်ဆိုပါတော့ဥပမာသတ္တုနှလုံးသုံးလုံးစားကျင်တာလားသူတကယ်စားတာလားဒါမှမဟုတ်လို့ရှင်လေသူကိုချင်းစာတရားရှိအောင်သင်ပေးခြင်းတယ်ဆိုရင်တော့ဟုတ်ပြီသမီးပဲတစ်ခုလိုချင်တာလေသုံးခုလိုချင်တာဟုတ်ပြီသုံးခုဆိုရင်သမီးတစ်ခုနော်ဖြူဖြူတစ်ခုပေးမယ်နော်နီနီယိုတစ်ခုပေးမယ်နော်သုံးခုယူသမီးဖြူဖြူနဲ့ဖြူဖြူပေးလိုက်ဖြူဖြူလည်းလိုချင်တာပေါ့သမီးရဲ့နီနီလည်းလိုချင်တာပေါ့သမီးရဲ့ဆိုပြီးတော့သူ့ကိုဝယ်ပေးမယ်အဲ့ဒါဆိုသူကသူများကို share လုပ်ရမယ်ဆိုတာဒါကိုချင်းစာတရားလေးကိုသူ့ကိုစတင်ပေးတဲ့သဘောမျိုးဖြစ်သွားတယ်နော်ကတော့လောဘကြီးတာကိုရော့နေအောင်ဆိုရင်သူကုံအောင်စားနိုင်သလားသူမဝလို့များလားဒါမှမဟုတ်လဲအယုတ်ဆိုရင်နှစ်ခုသုံးခုလိုချင်တယ်ဆိုရင်သူဘာကြောင့်လိုချင်တာတမီနှစ်ခုသုံးခုဆိုရင်တစ်ခုကိုဟလာဥမာဆိုပါသူကိုယ်တိုင်သူအသက်ဘယ်လောက်ရှိတယ်လဲတော့မသိဘူးပေါ့နော်ဆိုတော့သူလိုချင်တာကဥမာဆိုပါတော့ဟိုတစ်ထောင်ပေးရတဲ့အယုတ်တစ်ခုကိုကျန်းတမီတစ်ထောင်ပေးရတယ်နှစ်ခုဝယ်ရင်နှစ်ထောင်ပေးရမယ်သုံးခုဝယ်ရင်သုံးထောင်ပေးရမယ်နော်သုံးခုဘာလို့မှလဲပြောတကယ်လို့ तू อ่ะ reasonable ဖြစ်ဖြစ်တကယ်ကိုတကယ်ကိုဟိုအစီအစဉ်တကြပေါ့နော် तू ရဲ့စိတ်ကြီး तू လိုချင်တာဟာတကယ်ကိုစီလျော်ရယ်ဆိုရင်တော့ကျမတို့ဝယ်ပေးမယ်
Pemimpin ini tunggu juga ni, baru show dekup bejine, show dekup bejine, so ina okay. Ini hobi show bejina lah, show bejina lah. Be, tapi, tamam pun le, show Malaysia, show Malaysia, tapi berwe so ina, show cang ni ni pon, show piame, jemaru. Pesan kong ni sura, memilu mah si dia pesan dia, mahu buat, tapi pesan ni me, tapi di inya pesan ni kong dua lah, tunggu so ina tungsa kong ni. Satu nale ang, ajuaya ro, beriwe le mesti u, ajuaya bawa mudi biro, cemaru di tu nale me segelung ne, tu piambi piambi apa me, tu piambi jen piambi apa me, lama cie sura ro, tu chocolate dia hote, ajuk sura miayu lu cene, so alah piambi jen show me cemaru, tamam mau tu chocolate sari jaya, alih sain ma, ajuk dua we le sura ro, ajuk dua we ye, tu kah le piambi apa, tapi sama dua we ni ya, tapi tu ku we ya me. Tapi ni memi ni agree lah awam, tapi baru ni je sah sah awam. Tapi kuwe ya awam, no. Tapi ni kita tuan je nak latih sayang, tuan je ni. Tapi so ni, tapi lah umat sebaro, bumi juga keliru je ni. Tapi yo be ya awam, tapi yo be ya awam so memi life bumi. Tu ni, ku ni, tapi aku ni umur lebih lebih, ati icha awam cuma aku be me, tapi ku. Tapi aku, lah memi be me apa tu memi bibi ya, tapi so memi hari apa jodoh dia ni. Memi yo lu je ni, bibi, tunggu no, bibi bibi also, lu jodoh dia. Tapi kalau tua boleh kacau, tunggu mah tu memi yang ni, memi bibi lu ada ni, pon no, oh, mayu ni. Tu mian lain ni jadi, apa ayuh beri apa? Tu tunggu mian so, ayam kelir tau ni apa? Ayam mian pun, macam mana kelir beri apa? Di sana tau mah lu beri apa? Bibi yo, cuma lu nama tau mah u, bahagia lah le demi tunggu juga, he tunggu mian u le demi, demi tuan tak ku beri apa? Tak ku lojin ni so ina memi beri apa? Tak ku mahu pu so ina memi beri apa? Tapi kalau ayam yoga, lah nak ku beri lojin ni so ina nak ku beri apa? Tak kahre agree lupa, tak kahre kelir ni. No, tapi bodoh ni pun juga. Kalau kau usai bah, kalau dia orang di sana tahu mah, mahu ni, no, mian ni jadi om pilih bah ni. Elah so kalau aku macam no, no. Okay, cik mian, jadi mana cik mian? Dia aku mian ni mikau lah di live season ni, nampak mikau pilih bah ni cik mian. Ini mikau penting lah, tu tali kah lah, tu udah tu tapi bah ni, tu lini cobi lo pilih tahu bah ni. Tu udah tu tapi tu, ini mana ni yang lu leh tahu dek tu cang. ทุกสิ่งพิจารณาไม่ทางบูรุจิลิวพิจารณาพิจารณ์เดชพี่พี่เนี่ยคลีลิกาพิมพ์พิจารณ์สูรียาใหญ่ที่ดอกเจนเทนน่าเดชเสียอย่างไรเดชตัวจังตัวพิจารณ์บลูมิวตีคลีลิกูพอเนาะพิจารณ์สูรียินจีลาพิจารณ์สกานาทาลาตัวดีพิจารณ์สูรียาวทางพิจารณ์มันตัวสิบปูดังเราคลีกาตัวดีต่อตาเดชเดชพิจารณ์เลยมีบาลีอะไรเอียนเชเดชไอเชมาคลีลิกาเลยพิจารณ์สูรียาเลยเจนน่าเดชไอเชมาตุตาลิกูเลยมายินจีพิจารณ์ใช้คุปจอนีเดชคูจินซา ที่อาท่าแต่ละอ๋อบลูมิวพิวสุดอยู่ทางปีอเมริกาสุดอยู่เราสองมีก้อนอยู่เนี่ยมีท่าแบบอะไรใช่ไหมเนี่ยเข้าไปวิสับบลูพิวสุดอยู่ทางอเมริกาจะมาพิวเกลี่ยสกาวไปป่ะเนาะชิ้นเนี่ยจ้าไปป่ะคลีอาชิโก้เลือดเลือดเนี่ยเราจะมาหูยนุ่งเนี่ยพิวบ้านแล้วคลีอาก็ยูไซเมคลีอาเช่นไหมชิดเดียกมาชิดจ้าบอดเช่ชิลูจันนารุลูรีไล่ท่าละป่ะลูไล่ด่านี่ชิดด่านี่ไม่ใช่มาหูลูไล่ด่าชิดด่ามาหูป่าวลูไล่เดชิดเดียสระคล
ပြီးဖွံ့ဖြိုးလာအောင်ကျွန်တော်တို့ကချက်ချင်းမြစ်တာနဲ့တွန်းတင်သွားတာဖြစ်ပါတယ်ဆိုတော့ကလေးကိုလိမ်မာစေခြင်းလို့អော်တာမျိုးငေါက်တာမျိုးရိုက်တာမျိုးမလုပ်ပါဘူးသူ့ကိုအခုကလေးက၄နှစ်ပဲရှိသေးတယ်ဆိုတော့၄နှစ်အရွယ်ဆိုတာတော်တော်လေးဟိုဟာလေးလှုပ်လှုပ်ရှားရှားနဲ့ပြောတတ်ဆိုတတ်နေပြီလေအဲ့တော့ကိုကအလိုလိုက်တာရိုက်ရမှလည်းအခက်ကလေးကိုနော်ဟိုစူရမှလည်းအခက်ဆိုတော့ကျွန်တော်တို့ရိုက်တာစူတာကိုကျွန်တော်တို့မကြိုက်ပါဘူးဘာလို့ရမလဲဆိုတော့ကလေးကိုအခွင့်အရေးရှိရင်ပေါ့ဒီဟို empathy ရဖို့အတွက်ပေါ့ကိုချင်းစာစိတ်ကလေးဖြစ်လာဖို့အတွက်ဘာလို့ရမလဲဆိုတော့အခွင့်အလန်းလေးတွေပေါ့အခွင့်အလန်းပေါ်လာတိုင်းပေါ်လာတိုင်းတကယ်ကို empathy နဲ့ပတ်သက်တဲ့ practice လေးတွေလုပ်ပေးမယ်ဆိုတော့ဥပမာဆိုပါတော့ဖေဖေပြန်လာတယ်ဆိုရင်เนาะမေမေလုပ်တဲ့လူကတသားကြီးဖေဖေပြန်လာပြီဖေဖေကိုเนาะဥပမာဆိုပါတော့ဟိုဟိုဒီရေခွက်ကလေးပေါ့မကွဲတဲ့ရေခွက်ကလေးပေါ့ဖေဖေကိုရေလေးတက်လိုက်ပါအောင်တသားရေနော်ဆိုပြီးတော့ပြောလိုက်တယ်ဆိုဖေဖေမောလာတယ်ဖေဖေကိုရေကလေးခတ်ပေးလိုက်ပါအောင်စသည်ဖြင့်တခုခုပေါ့ဆိုရင်အခွင့်အလန်းလေးတွေကျွန်တော်ကရှာမယ်အခွင့်အလန်းရှာပြီးတော့အဲ့ဒီအခွင့်အလန်းကိုတကယ် practice လုပ်မယ်တကယ်လေ့ကျင့်မယ်
empathy အတွက်တကယ်ကိုကိုကျင်းစာတာပေါ့တသအဝေးကသူပြန်လာတယ်သူပြန်လာတဲ့ခါမှာသူကစားပြီးပြန်လာတယ်သူမောလာတယ်ဆိုဟဲ့တသမောလာတယ်တသလေးရေးတောင်းလိုက်ပါဦးရက်ကလေးခတ်ပေးမယ်စသည်ဖြင့်ပေါ့ဆိုတော့ဒါကဘာလဲဆိုတော့ practice လောက်တာလေ့ကျင့်ပေးတာအမ်ပသီနဲ့ပတ်သက်လို့အခွင့်အလမ်းရသမျှကိုကျွန်မတို့လေ့ကျင့်ပေးမယ်ရသမျှကိုလေ့ကျင့်ပေးမယ်နောက်စကားပြောတဲ့အခါမှာဖြည်းဖြည်းပြောမယ် အေးအေးတက်တက်very calmly ပေါ့နော်အေးအေးတက်တက်ငြိမ်ငြိမ်တက်တက်ကလေးဖြည်းဖြည်းလေးပြောပြီးတော့သူ့ကိုနူးနူးညံ့ညံ့လေးနဲ့ကျွန်မတို့ပြုစုဆောင်ချက်ပါမယ်အဲ့ဒီခါမှာသူကအခုတောင်းကျမ်းနေလို့ပြောတယ်ဆိုးတယ်ပေါ့နော်ဆိုးလာတော့မဟုတ်ပါဘူးခလေးရလေတကယ်တကယ်မှာတော့ဆိုတော့မနိုင်ဘူးလို့ပြောတယ်မဟုတ်ဘူးမမေဖေဖေတို့ကချစ်မယ်တတဖြည်းဖြည်းချင်းချစ်ချင်းရောမပြောက်ဘူးဘာလို့ဆိုတော့
မယ်စိတ်ရှိပါเนาะစိတ်ရှိပါဖြည်းဖြည်းချင်းပြုစုစောင့်ရှောက်ပါနောက်တစ်ခုကကလေးကိုကိုကိုတိုင်ကဘယ်လိုခေါ်မလဲ model အနေနဲ့ကိုကိုတိုင်ကမမီနဲ့ဖေဖေနဲ့အထူးသဖြင့်ပေါ့မမီနဲ့ဖေဖေနဲ့စကားပြောတာအစနူးနူးညံ့ညံ့ရင်းရင်းကျေးကျေးတိမ်တိမ်မွမ်းမွေးလေးပြောမယ်အဲ့လိုပြောပြီးတော့ကျမတို့ကကလေးကမြင်ပါစေပေါ့မမီကလည်းဖေဖေပြောတာကိုဟုတ်ကဲ့ဆိုရင်နားထောင်မယ်ဖေဖေကလည်းမမီအဲ့လိုနော်ဆိုရင်ကလေးကိုယ်တိုင်ကလည်းအဲ့ဒီအပြုတ်အမူလေးတွေအတူယူလာလိမ့်မယ်အဲ့တော့ကိုမမီဖေဖေတို့ဒီ model ဖြစ်ဖို့လိုပါတယ်နော်ဟုတ်ကဲ့ချိတ်ခင်ဗျာကျေးဇူးတင်ပါတယ်ချိတ်ခင်ဗျာချိတ်ကြီးချိတ်ကြီးပြောချင်တော့မှာပဲမီဂောလေးတစ်ခုတက်လာသေးလို့ပါကျွန်တော်လည်းထပ်မီဂောလေးတစ်ခုတော့ထပ်ပြီးတော့မီခွေပြပါချိတ်ခင်ဗျာဟုတ်အဲ့ဒီမီဂောကတော့တားနှစ်ယောက်ရှိပါတယ်လေအဲ့တားနှစ်ယောက်မှာလည်းဟိုတားအကြီးကိုတော့သူ့အဖိုးလေးသူ့အဖွားလေးကအရန်ချစ်ပြီးတော့အငယ်ဆုံးတားလေးကိုတော့မချစ်ဘူးလေအဲ့ခါကျတော့သူ့အမိကတော့တားနှစ်ယောက်စလုံးချစ်တဲ့ခါကျတော့ဟိုတစ်ခုခုဆိုရင်ဟာတားကြီးလုံရင်ဘာမှမဖြစ်ဘူးတစ်ခုခုဖြစ်သွားပြီးဟေးဆိုရင်အငယ်လေးကိုသူ့အဖွားလေးကရိုက်တာတို့ဟိုကလိထိုးတာတို့စိတ်တာအဲ့မျိုးလေးဖြစ်တော့သူ့အမိကလည်းဟိုစိတ်မကောင်းဖြစ်တယ်လေအဲ့ခါကျတော့ဒီချေကြီးကိုမေးပေးပါဦးလေဘယ်လိုမျိုးပေါ့နော်ဒီ case ဒီလူအခက်ခဲလေးကိုသူ့အနေနဲ့ကြော်လာနိုင်မလဲဆိုတာလေးကိုဒီချေကြီးကိုမိထားပါတယ်ချေကြီးခင်ဗျဟုတ်ကဲ့ပါဆဖဖဖဖွားတွေအကြောင်းဖြစ်တာလေဖဖဖဖွားတွေကိုပဲပြောရမှာပေါ့နော်နော်ဘာလို့လဲဆိုတော့မမီကချစ်တယ်လေမမီကတားငယ်ကိုလည်းချစ်တယ်တားကြီးကိုလည်းချစ်တယ် equally ချစ်တယ်ဆိုတော့မမီတို့မှာအပြစ်မရှိပါဘူးဒါတားကြီးตาจี้โอจ้ะတော့ဖဖိုးတို့อ่ะฉิบပြီးတော့ตาငယ်ကိုမฉิบဘူးဆိုတော့တခုခုအပြစ်လို့ရင်ตาငယ်ကိုဟိုဖဖိုးဖဖွားတွေကပို့ပြီးတော့အပြစ်ပေးတယ်ပေါ့เนาะအပြစ်ပုံချတယ်ပေါ့ဆိုတဲ့ခါမှာตาငယ်လေးကမမေဖဖိုးကိုပြောပြပါဖဖွားကိုလည်းပြောပြပါตาငယ်လေးကိုအဲ့လိုမလုပ်ပါနဲ့ตาငယ်တည်တည်ရိုင်းသွားပါလိမ့်မယ်เนาะ तू อ่ะဟိုအကိုလုပ်တဲ့လူကကြတော့အပြစ်ဘရောမှမရှိဘူး तू ကတော့အမြဲတမ်းအပြစ်ရှိနေတယ်ဆိုပြီးသူ့ကိုသူဟိုအပြစ်ရှိတဲ့ခံစားမှုတွေနဲ့စိတ်ပိုင်းဆိုင်ရာထိခိုက်သွားပါလိမ့်မယ်ဖဖူဖဖွားတွေကိုနားလည်အောင်ပြောပြပါဖဖူဖဖွားတွေကိုယ်တိုင်ပေါ့နော်အာသူတို့ကိုယ်တိုင်ပြုပြင်ဖို့လိုပါတယ်ဖဖူဖဖွားတွေဒီကမီးပဲလေအတူတူပဲလေနော်မီးတွေပဲဆိုတော့အတူတူချစ်ပါတကယ်လို့မချစ်ဘူးဆိုငယ်လေးကိုတိတ်ကယူမဆိုင်ဘူးဆိုရင်တောင်အပြစ်တိတ်မပြောပါနဲ့မတိကျွန့်ကျင်ထားပါအကြီးကိုချစ်လို့ချစ်တာတော့ချစ်ပါဖဖူတွေဖဖွားတွေအနေနဲ့ပေါ့နော်အဲ့ဒါပဲပြောချင်ပါတယ်ရှင်ဈေးကျေးဇူးတင်ပါတယ်ချင်းခင်ဗျချင်းကြီးအခုကျွန်တော်တို့ Facebook Live ပေါ့နော်ဒီကလေးတွေကိုချင်းစာတက်လာအောင်ဆိုတဲ့ Facebook Live ကလည်းတနားကြီးကြော်ဖြစ်နေပြီဆိုတော့ဒီအခုဒီကြီးနေတဲ့ဖဖီမီမီတွေအတွက်ဟောဒီကလေးတွေကိုချင်းစာတက်လာအောင်ဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးကျွန်တော်တို့ကိုညီကုန်းချုပ်လေးနဲ့ပြောကြားပေးဖို့ချင်းကြီးကိုကျွန်တော်မေတ္တာရပ်ခံချင်ပါတယ်ခင်ဗျဟုတ်ကဲ့ပါရှင်ကျမဟိုပါပေါ့အသက်အရွယ်အမျိုးမျိုးပေါ့နော်ဘယ်အသက်အရွယ်မှာပဲဖြစ်ဖြစ် empathy ရှိလာအောင်ကျမတို့အခုကတော့ကျမတို့ကဒီကိုချင်းစာစိတ်ပေါ့နော်ဖွံ့ဖြိုးလာအောင်မိမိပြပြတို့ဘယ်လိုဟိုပြုစုပြောချောင်ကြမလဲခလေးတွေကိုဘယ်လိုလုပ်ကြမလဲဘယ်လိုသင်ကြမလဲဆိုတဲ့ခေါင်းစဉ်ကြီးကိုကျမတို့ကအဓိကထားတာပေါ့အဲ့တော့နံပါတ်1တစ်ချက်ကတော့စိတ်လှုပ်ရှားမှုကို discuss လုပ်ပါဆွေးနွေးပါတသားဘာဖြစ်လို့လဲတသားဝင်းနေနေသလားဟလားတသားဘာဖြစ်လို့ဒီလိုအပြုတ်အမူပြုတ်လောက်တာလဲတသားဘလို့ခံစားနေရလဲဒါနဲ့ပတ်သက်လို့ကျမတို့ကခလေးဘေးအသက်အရွယ်မှာမဆိုကျမတို့က discuss emotion ပေါ့ emotion နဲ့ပတ်သက်လို့စိတ်လှုပ်ရှားမှုနဲ့ပတ်သက်လို့စိတ်ခံစားမှုနဲ့ပတ်သက်လို့ဆွေးနွေးပါခလေးတွေဆွေးနွေးတဲ့အခါမှာအာငါဝင်းနေနေတာပဲငါဒါကြောင့်ဒေါသဖြစ်တာပဲဆိုတော့သူ့ဟာသူအတိတိလာပါလိမ့်မယ်ထိုးထွင်းတိလာပါလိမ့်မယ်အဲ့ဒါကြောင့်မလို့နံပါတ်1တစ်ချက်ကတော့emotion နဲ့ပတ်သက်လို့ကလေးတွေဘယ်အသက်အရွယ်မှာပဲဖြစ်ဖြစ်မမေဖေဖေတို့နဲ့စိတ်လှုပ်ရှားမှုအကြောင်းကိုဆွေးနွေးပါနောက်တစ်ခုကတော့အိမ်မှာပဲဖြစ်ဖြစ်နော်
ဒီ community ပေါ့เนาะသူ့ရဲ့ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်သူ့ရဲ့အကျိုးစုဒီဖော်ထုတ်ပါကုညီပါဒီစိတ်လှုပ်ရှားမှုเนี่ยပတ်သက်ပြီးတော့ကုညီပေးပါပတ်ဝန်းကျင်မှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ကုညီပေးပါနောက်တစ်ခုကတော့ကိုကျင်းစာတရားเนี่ยပတ်သက်ပြီးတော့ကိုကျင်းစာရဲ့အပြုတ်အမူတစ်ခုခုလုတ်တိုင်းလုတ်တိုင်းချင်းမုန်းပါနော်သူ့ချင်းမုန်းပါဘယ်အရွယ်ပဲဖြစ်ဖြစ်နော်နောက
เนาะสตอรี่เสียอะตะจี้ကလေးကြတော့လေရုပ်ရှင်လိုဟာမျိုးလေးတွေเนาะဒီအဲ့ဟာလေးတွေကိုဖတ်ပါเนาะရီစတอรี่စီတွေเนาะဇာတ်လမ်းလေးတွေအတူတူဝင်းနေတွေတာလေသူကတော့ဝင်းနေတွေတာလေသူကတော့ဘာဖြစ်လို့အဲ့လိုမျိုးဇာတ်လမ်းလေးတွေဒါတစ်ခုကတော့ဘာလို့ပါမလဲဆိုလို့ရှင်ဒီ social skills တွေပေါ့ဆက်ဆံရေးစွမ်းရည်အချိန်တိုင်းမှာစွမ်းရည်ပြင်လာအောင်စောင့်ရပေးပါတင်ကြားပေးပါဒါဒါကကုညီလိုက်တယ်ဒါလေးဒီလိုပြောလိုက်တယ်ဘလိုလုပ်လိုက်တယ်ဆိုဆက်ဆံရေးစွမ်းရည်လေးတွေเนาะကောင်းလာအောင်စောင့်ရပေးပါဆိုတော့အဓိကကတော့ဘယ်သူလဲဆိုတော့မမေဖေဖေတို့ပါပဲမမေဖေဖေတို့ဒီမိမိတို့ရဲ့တာသမီတွေကိုအကောင်းဆုံးစံနမူနာပြတဲ့ပုံကိုကိုကိုယ်တိုင်ကသူများကိုကူညီရမှာနော်ကိုကိုယ
fan ni ne spark it facebook fan ni go lai yaw su ni pyo ja bi de atwe le athu bin jisu tin shi ba le chai khmyar ဒါ ပြင်ကျွန်တော်တို့ဒီ Facebook Live ကိုကြည့်ရှုနေတဲ့ Zee Fan မြန်မာ Facebook Fan တွေနဲ့ Sparkit Facebook Fan တွေရဲ့တူချင်းတယောက်ချင်းစီဖိဖိမီမီတွေကိုလည်း Facebook Page ကတော်လကောင်ဒီ Season ကိုကူညီပေးတဲ့ Clay Dye ချစ်တဲ့ Vital Kit Clay RC နဲ့မညံကောင်းပြီးထူးချော်ဖို့ Mega Rechewable Clay RC ကလည်းအထူးပင်ကြီးစုတည်ရှိကြောင်းပြောကြားလိုပါတယ်ခင်ဗျာဒီနေ့ Clay Dye ချစ်တဲ့ခလေးတွေကိုချင်းစာတက်လာအောင်ဆိုတဲ့ Facebook Live season ကိုအဓိကကူညီပြီးတော့ပတ်ပို့ပေးသွားတာကတော့ Austria နိုင်ငံထုတ်ခလေးတိုင်းချစ်တဲ့ Vital Kit Clay RC နဲ့မညံကောင်းပြီးထူးချော်ဖို့ Mega Rechewable Clay RC ပဲဖြစ်ပါတယ်။နောက်ပိုင်းဒီမှာလေတီချယ်ကြီးနဲ့အတူခလေးတွေအတွက်စိတ်ဝင်စားမယ့်ဖိဖိမီမီတို့အတွက်စိတ်ဝင်စားဖို့ကောင်းတဲ့ Parenting Topic များကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ Facebook Page ကို Like and Share လုပ်ထားပေးဖို့မေတ္တာရခင်ပြောကြရင်ဒီနေ့ပြောကြားတဲ့ခလေးတိုင်းချစ်ခလေးတွေကိုချစ်စာတက်လာအောင် Facebook Live အစီအစဉ်ကိုဒီမှာပဲနှားလိုက်ပါတယ်ခင်ဗျာThank you.
Seafarm, caring for well-being.